မင်္ဂလာပါရှင်။ကိုစီတင်တစီမျိုးတော် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီ channel ကနေပရိသတ်များအတွက်ခြောက်ချားဝယ်ရာပရလောကဇလန်းကောင်းတွေကိုတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စာရေးဆရာမြူကိုအလင်ကာရဲ့အနဝအတွင်းမှအကျဉ်းဆက်များဆိုတဲ့ဇလန်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ဇလန်းလေးမစတင်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဘေးနားအခေါင်းလောင်းလေးပါနှိပ်ပေးခဲ့ပါအောင်နော်။ကျေးဇူးတင်ပါတယ်ရှင်။ဒေါက်တာဖုံးမြတ်ကျော်တယောက်ကမြေပုံတစ်ချက်ကိုကြည့်လိုက်ဘေးပတ်ဝန်းကျင်ကိုကြည့်လိုက်နေရှိနေတယ်။ဒေါက်တာဖုံးမြတ်ကျော်တယောက်တင်မောနင်းမြုပ်တယ်ဆိုတဲ့မြေပုံကိုဘေးနီးယားနေရခဲ့ရလဲ။တင်မောပြက်အတွင်းဘာပစ္စည်းတွေရှိနေရလဲ။အဲ့ဒီမိကုံးများရဲ့အဖြေကတော့ဒေါက်တာဖုံးမြတ်ကျော်ထံမှသာရှိနေလိမ့်မယ်။မောင်တက်ခိုင်ဟိုကျွန်းလား။အသူရကယ်ကျွန်းဆိုတာ။ဟုတ်ပါတယ်ဆရာကြီး။အဲ့ဒီကျွန်းနဲ့မနီးမဝဲမှာတင်မောရှက်လိုက်ကြဟိ။အသူရကယ်ကျွန်းကိုလှမ်းမြင်ရတဲ့အချိန်မှာဒေါက်တာဖုံးမြတ်ကျော်ကတက်ခိုင်ကိုအသူရကယ်ကျွန်းဟုတ်မဟုတ်တည်ချစေဖို့မေးမြန်းပြီးတင်မောကိုအဲ့ဒီကျွန်းနဲ့မနီးမဝေးမှာကြောက်ချရန်နာဖို့ပြောလိုက်တယ်။မနက်စာထမင်းကိုတင်မောအိုတကြီးကနေချက်ပြုတ်ကျွေးမွေးတာကိုစားပြီးတဲ့အချိန်ဒေါက်တာဖုံးမြတ်ကျော်ကတင်မောပေါ်မှာပါလာတဲ့သူတွေကိုကုန်းဘက်ပေါ်မှာစုစည်းခိုင်းလိုက်တယ်။ကျုံရထားတဲ့မြေပုံကဒီနေရာပဲ။ရေအောက်မှာမြုပ်နေတဲ့တင်မောပြက်ကတော့ဒီကျွန်းပက်လင်မှာရှာရလိမ့်မယ်။အဲ့ဒါကြောင့်ခဏနေရေထဲစင်ဖို့လုပ်ကြပါ။ဒေါက်တာဖုံးမြတ်ကျော်ခေါ်လာတဲ့သူတွေကရှိကူးရှိငုံလုပ်ငန်းများမှာအတွေ့အကြုံရှိသူတွေဖြစ်ပုံရတယ်။ခင်မီရှိကူးဝိစုံတွေမျက်မှန်အောက်ဆီဂျင်ဘူးတွေကိုကိုစီလွယ်ပြီးတော့လူ၁၀ယောက်ကရေထဲဆင်းသွားကြတယ်။အဲ့ဒီနောက်မှတက်ခိုင်လေးရှိကူးဝိစုံအပြည့်အစုံနဲ့ပင်လယ်အတွင်းဆင်းသက်ခဲ့တော့တယ်။ရာသီဥတုကနေတာတာကြောင့်နေရောင်ကပင်လယ်ပြင်ကိုထိုးဖြတ်ကျဆင်းနေတယ်။ရေအောက်မှာကြည်လင်နေပြီးတော့အနှွေးထက်များလည်းရှာနေပြန်တယ်။ရေနဲ့ပိုင်းကိုငုံရှိုးလာတဲ့အချိန်မှာတန်နာကြောက်တန်းများကြားမှာခိုကက်နေတဲ့ငါးအုပ်များပင်လယ်ကနန်းကောင်များပင်လယ်လိမ်များလှုပ်ရှားသွားနေအောင်မြင်တွေ့ရတယ်။ပင်လယ်ကျမ်းပြင်အောက်ခြေမှာတော့သူတို့ရှာလို့တဲ့တင်မောပြက်ကိုရှာမတွေ့ကြသေးဘူး။နေရာ၃လေးနေရာပြောင်းပြီးလိုက်ရှာကြပြီမဲ့လေတင်မောပြက်အရေးအယံအစအနှောင်မတွေ့ကြဘူး။အဲဒီနေ့ညနေဆောင်တဲ့အခါမှာတော့တင်မောပြက်ရှာဖွေခြင်းလုပ်ငန်းကိုရှင်းနာလိုက်တော့တယ်။ရေငုံလာသူတွေရေပေါ်တက်လာတိုင်းရှာတွေ့ပြီလားဆိုပြီးစောင့်ကြိုမိတတဲ့ဒေါက်တာဖုံးမြတ်ကျော်မျက်လုံးတွေကမျောလင့်ကျက်ရောင်ကြီးနဲ့လက်ထနေတယ်။တဏီကုံရှာမတွေ့ပြီမဲ့လေစိတ်ပြက်ဖို့မရဘူး။ရင်ငုတ်ရှာသူတွေကိုလက်မလျှော့ဖို့အဖေစကားဆိုနေတယ်။သူ့ပုံစံကတင်မောပြက်မှာအသူရကယ်ကျွန်းနဲ့မနီးမဝေးရေပြင်တနေရာမှာကျင်းတည်ပေါင်းရှိရမယ်လို့ယုံကြည်လက်ခံထားတဲ့အကြောင်းတစ်ခုရှိထားရန်တူတယ်။ညဘက်ရောက်တဲ့အခါအိုတကြီးချက်ပြုတ်ပြင်ဆင်ထားတဲ့ညစာကိုစားတော့ကြပြီးတော့ဟိုတစုဒီတစုကုန်းဘက်ပေါ်မှာဝိုင်းဖွဲ့ပြီးတော့လီတဖြူဖြူနဲ့စကားဝိုင်းဖွဲ့နေတယ်။ဒေါက်တာဖုံးမြတ်ကျော်ကသူ့နားခွေရအခန်းအနီးထွက်မလာဘူး။တက်ခိုင်လေတင်မောပေါ်မှာပါလာတဲ့သူတွေနဲ့ခင်မင်းရင်းနှီးသွားပြီးတော့လူအုပ်ကြားထဲရောထိုင်ပြီးတင်မောသားတွေပြောပြတဲ့ဘဝဆက်ကြောင်းတွေကိုနားထောင်နေမိတယ်။တင်မောသားတွေအများဆုံးပြောတဲ့အကြောင်းအရာတွေဟာတရေတစီဇလန်းတွေဖြစ်ပြီးတော့တယောက်တစ်လဲနဲ့သူတို့ဘဝမှာကြုံရတဲ့ဇလန်းတွေကိုပြောပြနေကြတယ်။စကားဝိုင်းကတဖြည်းဖြည်းကောင်းလာပြီးတော့ညနေတဲ့အခါစကားဝိုင်းအကြောင်းအရာစုံလာတယ်။နောက်ဆုံးမှာတော့ရေသူမအကြောင်းစကားဦးလှည့်သွားပြီးတော့ရေသူမတကယ်ရှိမရှိဆိုတဲ့ယုံကြည်သူမယုံကြည်သူနှစ်စုစကားများညှင်းခုန်ကြရင်စကားဝိုင်းသိမ့်သွားတော့တယ်။တက်ခိုင်ပါဝင်တင်မောသားတွေကကုန်းဘက်ပေါ်မှာရှိတဲ့အစဉ်ပြေးတဲ့နေရာမှာဝင်လှဲပြီးတော့အထုပ်ပိုးတွေခေါင်းအောင်လုပ်ပြီးအိပ်ယာဝင်ကြတော့တယ်။တက်ခိုင်လည်းလူရှင်းရတောက်တဲ့နေရာမှာဝင်လှဲရင်အထုပ်ကိုခေါင်းအောင်ပြီးခေါင်းချလိုက်တာနဲ့တပြိုင်နက်အိပ်ပျော်သွားတော့တယ်။တင်မောတစ်စီးလုံးလူများအိပ်ဆက်သွားပြီးအတန်ပလန်တိတ်ဆိတ်ငြိမ်သက်သွားပြီးမှအခန်းတစ်ခုအတွင်မအိပ်ဆက်သေးသူတယောက်ရှိနေတယ်။ဒေါက်တာဖုံးမြတ်ကျော်တယောက်မြေပုံကိုစပွဲပေါ်ဖြန့်ခင်းပြီးမှန်ဘလူးတစ်လက်နဲ့မြေပုံကိုတေချာကြည့်နေတယ်။မြေပုံပေါ်ကတချို့သောအမှတ်သားတွေကနှစ်ကာလကြာညောင်းပြီဖြစ်လို့မေးမိန်နေလို့အတော်ကြီးဂယုဆိုင်ကြည့်နေရတယ်။မြေပုံညွန့်ပြချက်အရအခုအသူရကယ်ကျုံးနေရကိုအတိအကျညွန့်ပြထားပြီးမှအဓိကအချက်ဖြစ်တဲ့တင်မောမြုပ်ရနေရကိုတော့ပြမထားဘူး။ဒေါက်တာဖုံးမြတ်ကျော်တယောက်မြေပုံကိုကြည့်နေရကနေအကြည့်ခွာပြီးတော့သူ့ရဲ့တန်တစ်တာအတွင်ကနေဟောင်းနှံဆွေးမြေ့နေပြီဖြစ်တဲ့စာအုပ်လေးတအုပ်ကိုတရုတ်တေးကံပြီးထုတ်ကြည့်ပြီးတော့စာကြည့်စပွဲပေါ်တင်လိုက်တယ်။ဒံယာရီစာအုပ်ဟောင်းတအုပ်ဖြစ်ပြီးတော့လက်နက်စေခန့်ထူတဲ့စာအုပ်တအုပ်ဖြစ်ပြီးစာအုပ်အဖုံးမှာရေးချစ်ထားတာတွေကပင်လေချာမင်းကောင်ရဲ့ကိုရီးမှတ်တမ်းအဲဒီစာအုပ်ကတာမန်ဖတ်ကြည့်ရင်ပင်လေဓမြတယောက်ရဲ့ကိုရီးကိုတာဘဝမှတ်တမ်းတစ်ခုသာဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့တန်ဝေကရစရာအတုယူစရာနောင်တရစရာများစွာနဲ့စွန့်စားကံများပြည့်နှက်လျက်ရှိတဲ့မင်းကောင်ဆိုတဲ့လူတယောက်ရဲ့အကြောင်းကယူတဲ့ရင်ယူတဲ့တလို့အကျိုးရှိတဲ့စာအုပ်တအုပ်လေးဖြစ်တယ်။အဲ့ဒီထက်ပိုပြီးစိတ်ဝင်စားစရာကောင်းတာကတော့အခုစာအုပ်နဲ့ဆက်ဆက်နေတဲ့အရာတစ်ခုရှိနေပြန်တယ်။အဲ့ဒါကတင်မောပြက်ရှိရာနေရာကိုညွှန်ပြရာမြေပုံနဲ့စာအုပ်ကတနည်းတစ်ပုံပတ်သက်ကောင်ပတ်သက်နေတာကြောင့်လေးဖြစ်တယ်။နင်းမြုပ်သွားတဲ့တင်မောပြက်ကစာအုပ်ပိုင်ရှင်မင်းကောင်ရဲ့တင်မောဖြစ်နေခြင်းကစာအုပ်နဲ့မြေပုံဆက်ဆက်နေတဲ့အကြောင်းအရာတစ်ခုပဲ။မင်းကောင်ရဲ့တန်ရာကြီးစာအုပ်တာမရှိရင်မြေပုံအသုံးမဝင်နိုင်တယ်လို့
မြေပုံမရှိရင်လေတန်ရာကြီးကအတုံးမဝင်တဲ့ဆက်ဆက်မှုမျိုးရှိနေပြန်တယ်။စာအုပ်ပါအကြောင်းအရာတွေကတော့မင်းကောင်ဆိုတဲ့လူတယောက်မှာငယ်စဉ်ကယူသားဖြောင့်မတ်တဲ့လူငယ်လေးတယောက်ဖြစ်ပေမဲ့ပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုကြောင့်လမ်းမလျှောက်ပြီးနောက်ဆုံးမှာတော့ပင်လယ်ဓားကြီးတယောက်ဖြစ်သွားပြီးချင်းပင်လယ်ကြားဆိုတဲ့တင်မော်ကြီးတစ်စီးကိုဦးစီးပြီးတော့မြိတ်ကျွန်းစုတစ်လျှောက်ဓားတိုက်စားခဲ့တယ်။အင်္ဂလိပ်ဆိုရမင်းဖန်းစီချင်းကိုအချိန်ချင်းလွတ်မြောက်အောင်ရှောင်တင်းရင်းဓားအလုပ်လုပ်ကင်နေခဲ့တဲ့မင်းကောင်တယောက်တနေ့မှာတော့အချီးမိသွားတော့တယ်။နိုင်ငံခြားတင်မော်တစ်စီးကိုဓားတိုက်မိရကနေငွေသားတွေရွှေချောင်းတွေနဲ့အတူရှေးဟောင်းပစ္စည်းအတော်များရရှိလိုက်တယ်။ဒါပေမဲ့နောက်ကနေထက်ချက်မကွာလိုက်လာတဲ့အင်္ဂလိပ်စစ်သင်္ဘောတစီနဲ့ထိတ်တိုက်ဆုံပြီးအပြန်အလှန်ပြစ်ကြရင်အန်ဝါကြားကတန်ဖိုးကြီးရတနာများနဲ့အတူရေအောက်ကိုနင်းမြုပ်သွားခဲ့ရသလိုအင်္ဂလိပ်စစ်သင်္ဘောရလည်းရေအောက်နင်းမြုပ်သွားတော့တယ်။နှစ်ဖက်သင်္ဘောများကအမြောက်ဆန်ကြည်စံများမထိမှန်သူတွေကညတကောင်ရန်လှိုင်းလေများကြားကူးခတ်ရင်းနင်းမြုပ်သိဆုံးကုန်တော့တယ်။အဲ့ဒီအကြောင်းအရာတွေကပုံမှန်အတိုင်းဆိုရင်တော့ရေနာများနဲ့ပြည်နေတဲ့နင်းမြုပ်သွားရသင်္ဘောကြီးတည်နေရကိုပြောပြနိုင်သူရှိမှာမဟုတ်ဘူး။တံပိုးကြီးရေရနာတွေကရေအောက်မှာလူမသိသူမသိနင်းမြုပ်ပျောက်ကွယ်သွားတာသိကြနေတယ်။ဒါပေမဲ့ကန်တရားထူးဆန်းလွန်လှတယ်။အဲ့ဒီထူးဆန်းတဲ့အကြောင်းအရာဇလန်းကိုပြန်ပြီးအသက်သွင်းသူကဒေါက်တာဖုံးမြတ်ကျော်ပဲ။အခုနေရာမှာဒေါက်တာဖုံးမြတ်ကျော်လက်တွေကိုစာအုပ်နဲ့ပကြီးကဘလို့ရရှိရဲဆိုတာကစိတ်ဝင်စားစရာကောင်းနေပြန်တယ်။ဇလန်းရဲ့အဓိကအစပင်လေချာမင်းကောင်အကြောင်းဖော်ပြရမှာဒေါက်တာဖုံးမြတ်ကျော်ဘဝအကြောင်းအရာရောပြီးထည့်သွင်းဖော်ပြရင်ပိုအဆင်ပြေမှာဖြစ်တာကြောင့်ဒေါက်တာဖုံးမြတ်ကျော်ရဲ့ဘဝအစိပ်ပိုင်းကိုထည့်သွင်းပြောကြားခြင်းပါတယ်။ကျွန်ုပ်ကနှစ်ဖက်မိဘပြည်စုံကြွယ်ဝသူတွေဖြစ်တာကြောင့်မိဘများသဘောဆန္ဒအရနိုင်ငံခြားကဒေါက်တာဘွဲ့ယူပြီးဆရာဝန်တယောက်ဖြစ်ခဲ့သူမိသားစုမှာကျွန်ုပ်ကအစအတော်ဆုံးဖြစ်ပြီးကုံတယ်ပွဲစားများအဖြစ်အသက်မွေးဝမ်းကြောင်းပြုကြတဲ့မိဘတွေကဆရာဝန်ဖြစ်လို့ကြားတယ်။ကျွန်ုပ်နိုင်ငံခြားကနေဆရာဝန်ဘွဲ့ယူပြန်လာပြီးရန်ကုန်စေယုံကြီးတခုမှာတာဝန်ထမ်းဆောင်နေတဲ့ချိန်မိဘနှစ်ပါးလူကြီးယောဂာနဲ့ရှေ့စဉ်နောက်စဉ်ကွဲလွန်သွားကြတယ်။အဲ့ဒီချိန်ကစပြီးကျွန်ုပ်စိတ်အတွင်းငုတ်ရှိုးနေတဲ့ဗီဇာဘူးကထကြွတောင်းချမ်းလာတော့တယ်။ကျွန်ုပ်ယူသွတ်တဲ့ဗီဇာဘူးကမကောင်းတဲ့အကြောင်းအရာမျိုးတော့မဟုတ်ဘူး။ကျွန်ုပ်ငယ်ရွယ်စဉ်လူယူပေါက်အရွယ်မှာစိတ်ကူးတစ်ခုထူးဆန်းစွာပေါ်ပေါက်ခဲ့ပူတယ်။အဲ့ဒီစိတ်ကူးကမြမပြည်နေရအနှံ့ပြားမှာရှိတဲ့လူမသိသူမသိတိမ်မြုပ်ပျောက်ကွယ်နေတဲ့ရတနာပစ္စည်းတွေကိုရှာဖွေဖော်ထုတ်လိုခြင်းပဲ။အဲ့ဒီစိတ်ကူးကနှစ်အတော်ကြာတဲ့အထိကျွန်ုပ်အတွေ့ရနေဖဲခွာမသွားပဲနဲ့ချီနီယစိတ်အတွင်းတနည်းအားမှာယာယီခဏငုံရှိုးနေခြင်းသာဖြစ်တယ်။အခုမိဘများမရှိချိန်ရောက်တဲ့အခါကျွန်ုပ်စိတ်ကူးရီအစ်စ်တဖန်ပြန်နိုးလာခြင်းဖြစ်တယ်။ညီကမောင်နှမတွေကအိမ်အောင်ကိုစီကြပြီးတော့ကိုစီဝိုင်းနဲ့ကိုဖြစ်နေကြပေမဲ့ကျွန်ုပ်ကတကူတဲ့လူပြိုကြီးအဖြစ်သာရှိတယ်။မိဘများရှိစဉ်ကတင့်တော်တဲ့မိန်းကလေးများနဲ့ကြောင်လန့်မှုမကြခဏစီစဉ်ပေမဲ့အကြောင်းမျိုးမျိုးပြပြီးညင်းတက်တဲ့ကျွန်ုပ်ကြောင့်မိဘတွေကနောက်ဆုံးမှာတော့အိမ်အောင်ပြုမဲ့အကြံကိုလက်လျှော့လိုက်ကြတယ်။ကျွန်ုပ်ကကျွန်ုပ်ဝါသနာပါရအလုပ်ကိုလုပ်ကင်မှုစေယုံကနေထွက်လိုက်ပြီးတော့မြမပြည်တနန့်တလျားခြေဆန့်ဖြစ်တော်တယ်။ကျွန်ုပ်စိတ်ကူအတိုင်းပျောက်ွယ်နေတဲ့ယန္တနာတိုက်တွေကိုရှာဖွေဖို့လူအားငွေအားအသုံးပြုပြီးတော့ယန္တနာတိုက်မှုစုလုပ်ခဲ့တော်တယ်။အောင်မြင်တာလည်းရှိတယ်။မအောင်မြင်တာကလည်းဒုနဲ့တည်းပဲ။ဒါပေမဲ့ကျွန်ုပ်ကစိတ်မပြေဘူး။ဝါသနာပါရအလုပ်ဖြစ်လို့အနေစားဆင်းရဲပေမဲ့ကျွန်ုပ်စိတ်အတွင်းပင်ပန်းနေလို့မခံစားရဘူး။ကျွန်ုပ်ရန်ကုန်ကိုရောက်နေစဉ်ကျွန်ုပ်မိဘတွေကိုးကွယ်ရာကျောင်းတိုက်ကနေကျောင်းသားလေးတယောက်ရောက်လာပြီးဆရာတော်အခေါ်လှကြောင်းစေအိတ်ကိုပါယူပြီးလာစီလိုကြောင်းပြောတာကြောင့်ဆရာတော်ကြောင့်စေအိတ်ယူပြီးအမြန်ထွက်လာခဲ့တယ်။ကျွန်ုပ်စိတ်အတွင်ကျောင်းနိုင်ဆရာတော်ကျမ်းမာရေးတစ်ခုခုဖြစ်နေပြီလားဆိုပြီးကျောင်းကိုသွားရလမ်းတစ်လျှောက်စိုးရင်ထင်မှတ်မိပြီမဲ့ကျောင်းတိုက်ရောက်တဲ့အခါမကျမ်းမမာဖြစ်သူကကျောင်းနိုင်ဆရာတော်မဟုတ်ဘဲနဲ့သက်တော်အတော်ကြီးရင်နေတဲ့ယဟန်တစ်ပါးဖြစ်နေတယ်။ယဟန်တို့ကရှေးလျားတဲ့အရက်အမောင်းဖြူပွေးတဲ့အသားရည်နဲ့အယိုးအစစ်တွေကိုကြည့်ချင်းဖြင့်ငယ်စဉ်ကအတော်ပဲကြံ့ကြိုင်တက်မှသူဖြစ်မှန်းမြင်ယုံနဲ့သိတာတယ်။ယဟန်တို့ကဆရာတော်တို့နေရာဖြစ်ပြီးတော့မကျမ်းမာလို့ရန်ကုန်စည်းလာကူတာဖြစ်တယ်။ကျွန်ုပ်ကယဟန်တို့ကိုစံသက်ကူတာပြီးရင်ယောဂအခြေအနေနောက်ဆုံးအခြေအနေရောက်မှသိလိုက်ရတော့တယ်။ယဟန်တို့ကသူ့အခြေအနေကိုလည်းသူသိနေတယ်။ဒါပေမဲ့တုံလှုပ်ကြောင်ရွံ့တဲ့အမူအရာမျိုးမပြောင်းအထူးအိမ်တွေတည်ငြိမ်လျက်ရှိတယ်။ယဟန်တို့ကြီးထံကျွန်ုပ်မကြာခဏသွားပြီးတော့ကူတာပြီးရင်ယင်းဤခင်မင်ပြီးတော့ယဟန်တို့ကြီးဘဝအကြောင်းသိခွင့်ရခဲ့တယ်။ရှဟန်တို့ဤဘဝကစိတ်ဝင်စားဝဲထိတ်လန့်ကြောက်ရွံ့ပွေအသွဲသွဲမယုံကြည်နိုင်စရာအဖြစ်အပျက်များနဲ့ပြည့်နှက်နေတယ်။ရှဟန်တို့ဤအမိကလူဘဝနမယမင်းကောင်လို့သိရပြီးပင်လေဓမြဖြစ်ကြောင်းသိရတယ်။သူနဲ့အတူကျွန်ုပ်အတွက်စိတ်ဝင်စားဝဲရအကြောင်းအရာပစ္စည်းနှစ်ခုကိုရှဟန်တို့ကမသေးဆုံးမီကျွန်ုပ်စီကိုအနံ့ပြီးတာဝန်ပေးခဲ့တော်တယ်။အဲ့ဒီပစ္စည်းနှစ်မျိုးကဒဏ်ရာရီစာအုပ်တအုပ်ညီပုံတစ်ချက်ပဲဖြစ်တော်တယ်။အင်္ဂလိပ်စစ်သင်္ဘောနဲ့ပင်လေချာမင်းကောင်တိုက်ပွဲဖြစ်စဉ်မတည်ဆုံးမဲနဲ့
နီးစရာကျွန်းတကျွန်းကိုလှိုင်းလီများကြားကူးခတ်ရောက်ရှိသွားသူမင်းအောင်တယောက်သာရှိပြီးအဲ့ဒီကျွန်းပေါ်ကနေလေကျုံနဲ့နီးစရာရွာတရွာကိုလိုက်ပါသွားရင်သူ့ရဲ့အဖြစ်ပြက်တွေကိုမှတ်တမ်းတင်ထားရင်တင်မောနင်းမြုပ်ရနေရာကိုမြေပုံတစ်ခုဆွဲထားခဲ့တယ်။ဒါပေမဲ့မြေပုံကတင်မောနင်းမြုပ်ရနေရာကိုတော့အတိအကျမဖော်ပြထားဘူး။မတမာသူတွေလက်ထဲမြေပုံရောက်သွားရင်အကျိုးထက်အဆိုးများမှဖြစ်တာကြောင့်ပဲ။သူ့ရဲ့စိတ်ကူးကအခြေအနေငြိမ်သက်သွားတဲ့တစ်ချိန်မှာရန်နာပစ္စည်းတွေတွားယူဖို့စိတ်ကူးထားတယ်။ဒါပေမဲ့ထင်ထားတွေးထားသလိုအခြေအနေရောက်မလာဘူး။အင်္ဂလိပ်စစ်တင်မောတွေကခြေချင်းလိမ်ပြီးမြုပ်သွားတဲ့တင်မောကိုရှာဖွေနေတာကြောင့်အဲ့ဒီအရက်ဒေသကနေစုခွာခဲ့တော့တယ်။ပင်လယ်ကြားမင်းကောင်ကမရောက်ဖြစ်တာကြာပြီဖြစ်တဲ့မွေးရမျိုးခီးဆက်လာရင်ငယ်စရာဖြစ်တဲ့ဆရာတော်ကျောင်းမှာတဲခုနေထိုင်ပြီးတော့ခဏတစ်ဖြုတ်ဒုံလဘဝိယာကနေရှာသက်ပံဝေဖို့ဆုံးဖြတ်လိုက်တော့တယ်။အဲ့ဒီအတော်တွင်းကာလမှာနောက်လူကြီးများရှောင်းကျင်တန်ဝေကရနိုင်စီဖို့ပင်လယ်ကြားမင်းကောင်ကသူ့အကြောင်းကိုနေ့စဉ်မှတ်တမ်းအဖြစ်ပြီးဆုံးအောင်ရေးသားနေလျက်ရှိတော့တယ်။ကျွန်ုပ်ကရဟန်းအိုကြီးတစ်ဖြစ်လဲမင်းကောင်ကနေငါးပါးတီလာခံယူစီပြီးတစ္ဆာဒိဋ္ဌံပြုခိုင်းနေအကယ်၍သာတင်းမောပြက်အတွင်အရရှိတဲ့ယရနာတွေကိုကိုကျိုးအတွက်အသုံးပြုမိရင်ရေသွားရင်ရေပြီးကုန်းသွားရင်ကုန်းပြီးစတဲ့ဘေးကက်ဆိုးပေါင်းများစွာကိုခံစားရရှိစီပြီးနောက်ဆုံးမကျွတ်မလွတ်တဲ့ဘဝနဲ့ဘဝအဆက်ဆက်ကျင့်လေနေရပြီးတော့အရိမြတ်တရားမျက်စွာဖျားကိုမဖူးညော်ရပါစေလို့ကြောက်မက်ဖွယ်ရာကျင့်စာကိုကျင့်ဆိုရတယ်ရဟန်းတစ်ဖြစ်လဲမင်းကောင်ဖြစ်လို့လားရရှိတဲ့ယရနာတွေကိုတစုကိုဖျားတီကြောင်းဆောက်ဖို့အတွက်လှူဒန်းရမယ်။ကြံတစုကိုတော့ကျွန်ုပ်ကြက်ရအသုံးပြုခိုင်းထားတယ်။တတလုံးကိုကျိုးတစ်ခုရဲ့သာကြည့်ပြီးဓမြတိုက်လာတဲ့ပင်လေဓမြကြီးရဲ့နောက်ဆုံးမုံမြတ်တဲ့စိတ်တက်ကိုကျွန်ုပ်လေးစားမိတော့တယ်။ရဟန်းအူကြီးထံကနေဒံယာရီနဲ့မြေပုံရပြီးတပတ်ခန့်အကြာမှာရဟန်းအူကြီးကပြန်လွန်တော်မူလေတယ်။ကျွန်ုပ်လည်းတစ်လအတွင်းလိုအပ်တဲ့ကိစ္စများကိုစီမံပြီးမြိတ်ကျွန်းစုဘက်ကိုခရီးထွက်ဖို့ယုံကြည်ရသူတွေနဲ့ဆက်သွယ်ပြီးလူစုလာလူအပ်တဲ့ရိတ်ခါပစ္စည်းစုဆောင်းတာစရိတ်ကိစ္စရမြပြီးစီတော့တင်မောတစီကိုလာပြီးငှားရမ်းပြီးတော့ခရီးထွက်ခဲ့တော့တယ်။ရေချောင်းကျွမ်းကျင်သူတယောက်ရဲ့ပြောချချက်အရတင်မောပြက်နေရာကတင်ချိုင်ကျွန်းအခုအတူရကဲကျွန်းအနီးတစ်ဝိုက်မှာရှိမှန်းသိလို့အခုနေရာကိုရောက်ရှိလာခြင်းဖြစ်တယ်။တင်မောနဲ့ပတ်သက်တဲ့အကြောင်းအရာကိုတခြားသူတွေသိရင်လောဘတက်နိုင်တာကြောင့်ရှေးဟောင်းပစ္စည်းများတင်မောပြက်အတွင်ရှာဖို့လို့သာအကြံမြင်ပြောပြထားတယ်။တင်မောပြက်အတွင်ယရနာပစ္စည်းများတကယ်ပဲရှိနေရလား။ဒါမှမဟုတ်နှစ်ကာလကြာလို့ရေစင်းနဲ့မျောပါပြီးနေရာ၍ပျောက်ဆုံးသွားတာလားကျွန်ုပ်မတွက်ဆနိုင်ဘူးအဲ့ဒီအတူကျွန်ုပ်တင်းမောပြက်ရှာဖွေတဲ့ကိစ္စကအစဉ်ပြေချုံးမွေစွာနဲ့လူရခီးရောင်းမရောက်ကိုလည်းမမှန်းဆနိုင်ဘူးအရာအလုံးကန်စီမန်ရအတိုင်းသာလိုက်ပါကပြအသုံးတော်ခံရတော့မယ်ပင်လယ်အတွင်းညမှာလှိုင်းပုတ်တံများကဂီတာစည်းချက်အလားညင်ညောင်းစွာနဲ့ရှိနေတယ်ဒေါက်တာဖုံးမြတ်ကျော်ကပင်လယ်ချားမင်းကောင်ရဲ့စာအုပ်ကိုဖတ်ရှုပြီးစာအုပ်ကိုတစ်တာအတွင်းပြန်လည်သိမ်းဆည်းထားလိုက်တယ်အိဆောင်နိုင်လေးကိုကြည်လိုက်တော့အချိန်နိုင်လက်တံတွေက၃နိုင်ကိုညှို့ပြနေတယ်။ဒေါက်တာဖုံးမြတ်ကျော်အိတ်ချင်စိမ့်မရှိဘူး။မျက်လုံးကြောင်နေတဲ့အတွက်အခန်းထဲကနေထွက်ပြီးတင်မောကုန်းဘက်ပေါ်ထွက်လာခဲ့တယ်။တင်မောသားတွေကတဏီကုံတဏီကံပင်ပန်းနေကြလို့ကုန်းဘက်ပေါ်မှာအိတ်ပြောင်နေကြတယ်။နိုးသွားမှဆိုလို့အသက်မထွက်စေဖို့ဂရုစိုက်ပြီးတင်မောကုန်းဘိုင်းကိုရှောက်ခဲ့တော့တယ်။ Secret Delay ကိုထုတ်တောင်းရင်းမြစ်ပြင်ကျဲစီငေးနေရင်ကနေဒေါက်တာဖုံးမြတ်ကျော်တယောက်အတွေးနေချဲ့နေမိတယ်။ဆရာကြီးအော်မောင်တက်ခိုင်အနောက်ဘက်စီကနေလှုပ်ရှားတန်ကြားလိုက်ရတာကြောင့်စက်ခနေကြည့်ပြီးတော့ခေါ်တန်နဲ့အတူလူတယောက်အနားကိုရောက်လာချင်းကြားမှာတက်ခိုင်ဖြစ်နေမှန်းသိလိုက်တယ်။ဟိုအနောက်ရှက်ဖြစ်သွားလားမသိဘူးဆရာကြီး။မဖြစ်ပါဘူးမောင်တက်ခိုင်ရဲ့။တဏီကုံပင်ပန်းထားတာမအိပ်ဘူးလား။အေးဝါနေပါကြီးဆရာကြီး။အခုတရေနိုးတော့ဆရာကြီးကိုတွေ့တာနဲ့စကားပြောဆရာရှိလို့ပါ။စိတ်လေးတောက်တက်လားမောင်တက်ခိုင်။ရော့တောက်တက်ရင်တောက်အားနာဆရာမလိုပါဘူး။ဒါနဲ့ပြောဆရာအထွေထူးရှိလို့လား။အစင်းလေးကမတောက်တက်ပါဘူးဆရာကြီးပြောစရာကိစ္စမပြောခင်ပထမဆုံးအနေနဲ့ဆရာကြီးကိုကျေးဇူးတင်ကြောင်းအရင်ပြောချင်ပါတယ်ဆရာကြီးနဲ့တာမတွေ့ရင်ကျွန်တော်မိအချင်းညာမတွေ့ဝင်ဆရာပဲပြောစရာကိစ္စကတော့ဆရာကြီးတင်မောပြန်ရှာနေတဲ့ကိစ္စနဲ့ဆက်ဆက်နေမလားလို့ကျွန်တော်တွေ့ခဲ့ရတာလေးပြောပြချင်လို့ပါတင်မောပြန်ဟုတ်လားမောင်တက်ခိုင်ပြောစမ်းပါဦးဘယ်မှာတွေ့ခဲ့ရလဲတက်ခိုင်စကားကိုကြားတဲ့အချိန်ဒေါက်တာဖုံးမြတ်ကျော်တယောက်လက်ထက် secret ကိုရောင်ရမ်းလွှတ်ချမိပြီးရောင်ရောင်မှမှနဲ့တက်ခံအလောတကြီးမေးမြန်းနေတယ်။ဟိုကျွန်တော်ကြုံခဲ့ရတဲ့အဖြစ်အပျက်ကတိတ်မကြသေးဘူး။ကျွန်တော်ကြုံရသမျှအကြောင်းရွာထဲကဘသူ့ကိုမှမပြောပြဖြစ်ဘူး။မပြောပြတာလေကျွန်တော်ကြုံခဲ့ရတာတွေကလူတွေရှုံလောက်တဲ့အကြောင်းအရာမဟုတ်လို့ပါ။ဆရာကြီးလည်းကျွန်တော်ပြောပြတာကိုယုံကြည်မှယုံပါလို့ပြောပြစီ။ပြောပါမောင်တက်ခိုင်။မောင်တက်ခိုင်ကြီးဇလန်းကြားပြီးမှယုံသင့်မယုံသင့်စဉ်းစားကြည့်လို့ရမှာပေါ့။တက်ခံကအသူရကယ်ကျွန်းမှသူကြုံတွေ့ရတဲ့အကြောင်းအရာတွေကိုဘသူ့ကိုမှမပြောပြဖို့ဆုံးဖြတ်ထားပြီးမြေဒေါက်တာဖုံးမြတ်ကျော်က
မိခင်အသက်ကိုကယ်ထားသူဖြစ်လို့သူကြုံရသမျှပြောပြဖို့ဆုံးဖြတ်ချက်ချလိုက်တယ်။ဒါပေမဲ့သူလောက်ကျန်ဖန်တီပြောဆိုခြင်းလို့ထင်မြင်မှဆိုတာကြောင့်စကားပလင်ကြိုခံထားခြင်းဖြစ်တယ်။ကျွန်တော်အခုပြောတာတွေကအမှန်တွေပါဆရာကြီး။လုပ်ငန်းမှာအထောက်ကူရလို့ရညာပြောပြတာပါ။ဆရာကြီးလိုလိုနောက်ပြောင်းပြောရဲပါဦး။ဟမ်ကျေးဇူးပါမောင်တက်ခိုင်ရေ။မောင်တက်ခိုင်ပြောတာတွေကိုစဉ်းစားပါမယ်။ဒါပေမဲ့တခြားနေရာတွေကိုအရင်ရှာဖွေကြည့်လိုက်ပါဦးမယ်။ပြီးမှမောင်တက်ခိုင်ပြောတဲ့နေရာကိုရှာကြတာပေါ့။သူမျော်လင့်ထားမိတဲ့အခြေအနေနဲ့တက်ခိုင်ပြောပြတဲ့ဇလန်းထတ်တူမကြတာကြောင့်ဒေါက်တာဖုံးမြတ်ကျော်တက်ပြင်းချလိုက်မိတယ်။တက်ခိုင်ပြောတဲ့စကားခေပညာတဲ့ဆရာဝန်သူ့အတွက်ငယ်စဉ်အဲ့ရဝင်ပုံမြင်ကြားဘူးတဲ့ဇလန်းတပုတ်အနေနဲ့သာစိတ်ကတက်မှတ်နေမိတယ်။သူကြားဖို့မျှော်လင့်နေတာရေရောက်ကတင်းမောပြက်ကိုငါးရှာပလေးငုံနဲ့မတော်တဆတွေးမိတယ်ဆိုရင်ယုတ်တိကြကြအခြေအနေမှုယုံကြည်သေးတယ်။တက်ခိုင်ကလည်းလိမ်လည်ပြောတဲ့ဟန်မရှိတာကြောင့်ဆရာထက်သန်စွာပြောပြနေခြင်းကြောင့်တက်ခိုင်စကားကိုလေးစားမှုပြတဲ့အနေနဲ့မယုံမလွန်ပြန်ဖြေရခြင်းဖြစ်တယ်။ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်စကားပြောဆိုနေစဉ်မှာအချိန်တရွေ့ရွေ့ကုန်ပြီးမနဲ့အာယုံရှေ့ပြေးအလင်းလီစမြင်နေရပြီးတော့တင်မောသားများနိုးလာတာကြောင့်စကားမဆက်ဖြစ်ကြတော့ဘဲနဲ့လူစုခွဲလိုက်တော့တယ်။ဒေါက်တာဖုံးမြတ်ကျော်လည်းတရေတမောအိတ်ဆက်ဖို့သူ့ခန်းတွင်ဝင်သွားသလိုတက်ခိုင်ကလည်းတင်မောသားများနဲ့ရုံးတော့ပြီးလူအပ်တံများဝိုင်းဝန်းကူညီလောက်ကင်ပေးနေတော့တယ်။မနဲ့စင်တိုင်းခက်မှာတမင်စားတော့ကြပြီးတော့တင်မောပြန့်ရှာဖွေခြင်းလုပ်ငန်းကိုစတင်ကြပြန်တယ်။ဒေါက်တာဖုံးမြတ်ကျော်ကမြေပုံနဲ့ကျွန်းတိုက်ဆိုင်စွာစစ်ဆေးပြီးတင်မောရှိရာနေရာမှန်းဆထားတဲ့နေရာတွေကိုတင်မောကိုခုံပေါင်းစီပြီးရှာဖွေတယ်။ဒါပေမဲ့လည်းရေငုပ်ရှာဖွေသူတွေကတင်မောပြည့်ရဲ့အရေးအယောင်တစုံတစားမှမတွေ့ရဘူး။အဲ့ဒီအချိန်မမျော်လင့်တဲ့အခက်အခဲတစ်ခုကြုံတွေ့ရတော့တယ်။ရာသီဥတုကအထူးတာယာနေတရာရှိနေပေမဲ့နောက်ဆက်တွဲအနေနဲ့မကြမီမုန်တိုင်းများတိုက်ခတ်လာတော့မှဖြစ်ကြောင်းတက်ခိုင်သိတယ်လို့တခြားသောတင်မောသားတွေကလည်းအချိန်တွေကိုရိတ်စားမိတယ်။ဆရာကြီး၊ဆရာကြီး။ဟေးမောင်တက်ခိုင်အလို့တကြီးဘာဖြစ်လို့လဲ။ဟိုမကြခင်မုံတိုင်းကြတော့မယ်ကျွန်တော်တို့လီကွယ်ရနေရာမှာတင်မောကိုထားရလိမ့်မယ်ဆရာကြီးဟင်ရာသီဥတုကနှွေးခေါင်ခေါင်ကြီးဘလို့ဖြစ်တာလဲဟိုအနောက်တောင်တောင်ကကောင်းကင်မှာအနီရောင်အရိပ်တွေတန်းနေပြီတွေ့လားအဲ့ဒါမုံတိုင်းအစလက္ခဏာပြတာပဲတင်မောသားတွေလည်းအကုန်သိနေပြီဆရာကြီးတိအောင်ပြောပြတာပါအေးအေးမောင်သက်ခိုင်တခြားလူတွေကိုပြောလိုက်ပါအစဉ်ပြေရနေရာမှာတင်မောကိုကက်နာပါလို့ဒေါက်တာဖုံးမြတ်ကျော်ကမုံတိုင်းလက္ခဏာအခြေအနေကိုနားမလည်ပြီမဲ့လေသူတို့ပြောတဲ့စကားကိုလက်ခံလိုက်တယ်တက်ခိုင်ကအနဝါကျွန်းအကြောင်းနားလေသူမှုသူငါးဖန်းခဲ့ရာကျွန်းအတွင်ပိုင်းကိုရေဝင်ပြီးချောင်းလက်တက်တစ်ခုလိုဖြစ်နေတဲ့နေရာကိုတင်မောကိုမောင်းဝင်ခိုင်းလိုက်တယ်။ချောင်းလက်တက်ကရေနဲ့တဲ့အပြင်တင်မောတစည်းဆန့်တာကြောင့်ဖြည်းဖြည်းချင်းအချိန်လျှော့မောင်းဝင်လာခဲ့တော့တယ်။ရေထဲထိုးထွက်နေတဲ့အကိုင်းခက်များအပေါ်ကနေနှိမ့်ကျနေတဲ့အကိုင်းခက်တွေကိုအကိုင်းသေးရင်အချိန်နဲ့တိုးပြီးအကိုင်းကြီးရင်ဓာတ်နဲ့ခုတ်ဖြတ်တင်တာကိုခုတ်ဖြတ်ရတယ်။အဲဒီလိုနဲ့တင်မောကြီးကချောင်းလက်တက်အတွင်ရှေ့ဆက်သွားလို့မရတဲ့ရေအနက်တိမ်ကျိမ်မှာကြောက်ချရနာလိုက်တော့တယ်။တက်ခိုင်တယောက်ချောင်းလက်တက်အတွင်ဝင်လာတဲ့အချိန်သူကြုံတွေ့ရတဲ့ကြောက်လန့်စရာတွေကိုပြန်ပြောင်းတွေးရင်ကြောတဲ့စိတ်တက်လာတယ်။သူ့ရဲ့လှေငယ်လေးကိုသတိရလို့လှမ်းကြည့်လိုက်တော့အခုထိပုံစံမပြတ်ဘဲရှိနေတာကိုတွေးလိုက်ရတယ်။တင်မောထမင်းချက်ကညစာကိုအစောတကြီးချက်ပြုတ်ပြီးအားလုံးညစာစားတော့ပြီးတဲ့အချိန်လေရတစားတစားပြင်းထန်လာသလိုတစ်ပင်ကြီးတွေကလေတိုးလို့ကိုက်ညွတ်နေပြီးတစ်ကိုင်းငယ်တွေကပြတ်ထွက်ကုန်ပြီးလေနဲ့အတူလွင့်ပါကုန်တယ်။လေတိုးတန်တဝီဝီနဲ့အတူပင်လယ်ပြင်မှာလှိုင်းတန်တဝဝတဝဝအတန်တွေကြားနေရတယ်။တင်မောကလေးခွေရမှာရောက်နေခြင်းကြောင့်မုန်တိုင်းတန်ကိုအနှဲပါမျှတာခံရတယ်။တကယ်လို့အခုချိန်ပင်လယ်ပြင်အတွင်းတင်မောရှိနေရင်တော့မတွေးရဲစရာပဲ။လှိုင်းတန်လေးတန်ကြောင့်တင်မောကတစားစီကွဲထွက်သွားနိုင်တယ်။ဒေါက်တာဖုံးမြတ်ကျော်ကလက်ဆွဲမီးအိမ်ငယ်တစ်လုံးထုံပြီးမြေပုံစာရွက်ကိုအလွတ်ရနေပြီဖြစ်ပေမဲ့လေအဖန်ဖန်ထက်ထက်ကြည့်ရှုရင်သူ့အခန်းတွင်းမှာရှိနေတယ်။တက်ခိုင်နဲ့တခြားသောတင်မောသားတွေကလီနဲ့အတူပါလာတဲ့မိုးရီများကြောင့်အိတ်ဆက်ဖို့အဆင်မပြေပဲမိုးလွရမှာဝင်ခိုးပြီးရောက်ရပေါ့ရပြောဆိုရင်းရှိနေကြတယ်။တဖြည်းဖြည်းနဲ့အချင်းရလေးညာဦးပန်းကိုရှောင်မန်းမသိရောက်လာပြီးတိုက်ခတ်နေတဲ့လေရလေးလျှော်ပါလာတယ်။ပဝင်းကျင်မှာအခုထိအရှိန်မတည်သေးတဲ့လှိုင်းပုတ်တန်တွေမှာတပါတခြားအတန်များမကြားရပဲရှိနေတယ်။အဲ့ဒီအချိန်မှာပဲလူအများပြားစကားပြောဆိုတန်နဲ့အတူတစ်တော်အတွင်းကနေစင်မီးရောင်များတင်မောရှိရာကိုဦးတည်လာနေတာကိုတွေ့လိုက်ရတယ်။တက်ခိုင်နဲ့တင်မောသားတွေဟာထန်ရားထပြီးမီးရောင်လာရကန်းဆက်ကိုတန်းအတော်နဲ့ကြည်နေတဲ့အချိန်ဒေါက်တာဖုံးမြတ်ကျော်ကလည်းအခန်းတွင်ရထွက်လာပြီးမီးရောင်လာရကန်းဆက်ကိုကြည်နေတယ်။မီးရောင်ကတဖြည်းဖြည်းနီးကပ်လာခြင်းနဲ့အတူတင်မောရှိနေရဘေးတစ်ဖက်ကန်းဆက်မှာယောက်ျားမိန်းမအရွယ်ဆုံးကမီးတုပ်ကုန်စီကင်ပြီးတင်မောကိုငေးကြည့်နေကြတယ်။အဲ့ဒီအထက်ကဥကောင်းမှာခေါင်းပေါင်းတစ်ခုကိုရှေ့ကိုငိုက်ဆိုင်ဆိုင်ပေါင်းထားတဲ့လူကြီးတစ်ယောက်ကလူအုပ်ကြားကနေရှေ့ကိုတိုးထွက်လာရင်းမျိုးတင်မောဘဝမိတ်ဆွေတို့ကျုပ်ကဒီရွာရဲ့ရွာလူကြီးပါအဲ့ဒီအချိန်မှာပဲဒေါက်တာဖုံးမြတ်ကျော်က
အဝစွာရှိနေတဲ့တက်ခိုင်တို့လူစုရှိကိုရှောက်သွားပြီးတော့ကန်ဆက်ဘက်မျက်နှာမူလိုက်ပြီးရွာလူကြီးဆိုသူကိုစကားလှမ်းပြောလိုက်တယ်။ကျွန်ုပ်ကဒီသင်းမောကခေါင်းဆောင်မှာဘာကိစ္စများရှိလို့ပါလဲ။ကျွန်ုပ်နဲ့ပြောနိုင်ပါလေ။နေရာကြတာပေါ့ကွယ်။ဒီလိုပါ။အစိုးရမုံတိုင်းတိုက်သွားတယ်မို့လား။အဲ့လိုဖြစ်ပြီးချိန်တိုင်းရေကြောတင့်ပြီးသင်းမောပြက်တွေမတည်ပဲရှင်းချမ်းသူတွေမကြာခဏရောက်လာတတ်ကြတယ်။ကျုပ်တို့ကအခုလိုမုံတိုင်းတိုက်ပြီးစအချိန်တွေမှာကန်းကြီးတစ်လျှောက်ပတ်ပြီးတော့တင်မောတွေအကူညီလိုနေသူတွေကိုကူညီဖို့လိုက်ရှာတတ်ကြပါရဲ့အခုလဲတင်မောတွေ့တော့ကျုပ်တို့ဘာကူညီရမလဲလာမေးတာပါမိုးကလည်းဆက်ရွာအောင်မယ်ထင်နေရွာကိုလိုက်ခဲ့ကြပါလားရွာကိုလိုက်ပြီးတညတဲပြီးမှမနဲ့ကြမှာပြန်ပေါ့ဟုတ်ပါရဲ့ရှင်ဒီကအကိုတွေကျမတို့ရွာမှာတညတဲခုကိုဖိတ်ခေါ်ပြရစီကျမတို့စီဧည့်သည်အရာအပေါက်နေလို့ဧည့်သည်မျှော်နေတာပါအဲဝင်ကြည်စီရပါမယ်တင်မောပေါ်မှာမိုးရွာနေတော့ဒုက္ခများတာပေါ့တညတလီနွီနွီထွေထွေလေးအိပ်ဖို့ဖိတ်ခေါ်ပါရဲအကိုတို့ရေရွာလူကြီးရဲ့စကားနဲ့အတူကြေးရွာသားတွေကအတီးတီးဖိတ်ခေါ်ခြင်းနဲ့အတူကျွန်းသူလှပြူပြူတွေကလည်းရှိထွက်လာကြတယ်အသားညူညူနဲ့တဘာဝဆန်နဲ့အလှအပတွေနဲ့မိရအောင်မှာအတန်ချိုချိုလေးနဲ့ဖိတ်ခေါ်ကြတဲ့အချိန်တင်မောသားတွေကလှုပ်လှုပ်ရွရွဖြစ်ကုန်ကြတော့တယ်အခုလိုချောချောလှလှလေးတွေကဖိတ်ခေါ်တော့သူတို့စိတ်တွေစောက်တရားမရဖြစ်ကုန်ပြီးတော့ဆရာကြီးတင်မောပေါ်မှာမိုးရေတွေနဲ့ကျွန်တော်တို့အဲ့လိုအဆင်မပြေနိုင်ဘူးဟုတ်တယ်ဆရာကြီးအလုတ်ကလောက်ရအောင်မှာမတော်ဖျားနေပို့ဆိုးကုန်လိမ့်မယ်ဟုတ်တယ်ဆရာကြီးတညလောက်သွားတက်ရအောင်လေတကူးတကလာခေါ်တာအာနာဆရာဖြစ်နေပြီနောက်ပြီးတော့ဆရာကြီးတင်မောပြက်ရှာဖို့ကိစ္စသူတို့ကနေကန်ဆိုတော့အကူညီရလောက်တယ်ခင်မြင်ထားလို့လည်းအကျိုးမရနိုင်ပါဘူးတင်မောသားတွေကတယောက်တစ်ပေါက်နဲ့ဒေါက်တာဖုံးမြတ်ကျော်ရွာမှာတဲခုဖို့ဖိအားပေးနေတဲ့အချိန်တစ်ချိန်လုံးငြိမ်သက်နေတဲ့တက်ခိုင်တယောက်ကြောင်ရွံ့ထိတ်လန့်နေတဲ့အမူအရာနဲ့ဒေါက်တာဖုံးမြတ်ကျော်အနီးကိုတိုးကပ်ပြီးလေတန်းတိုးတိုးလေးနဲ့ဆရာကြီးအသူရကယ်ကျုံးမှာရွာရှိရလို့တခါမှမကြဘူးဒီလိုဖြစ်နေတာကျွန်တော်နားမလဲဟင်ရွာမရှိဘူးဟုတ်လားရှိဘူးတူတူကျွန်တော်တသက်တခါမှရွာရှိရလို့မကြဘူးကဲဘလို့လဲကျုပ်တို့ကဒုက္ခရောက်နေမှာဆိုလို့စေတနာနဲ့လာခေါ်တာနော်မလိုက်ချင်ရင်လဲနေခဲ့ကြတော့ကျုပ်တို့ပြန်တော့မယ်တက်ခိုင်နဲ့ဒေါက်တာဖုံးမြတ်ကျော်နှစ်ကိုကြားပြောနေတဲ့ချိန်ကန်းဆက်ကရက်ဆောင်နေတဲ့လူအုပ်ထဲကရွာလူကြီးကစိတ်မရှိဟန်နဲ့ပြောလာတော့တင်မောသားတွေလှုံ့လှုံ့ရွရွဖြစ်ကုန်တော့တယ်ဆရာကြီးမလိုက်ချင်ခြံနေခဲ့ပါကျွန်တော်တို့မိုးလင်းရင်တင်မောပေါ်ပြန်လာခဲ့မယ်ဘျိုးရွာလူကြီးခဏလေးကျောက်တို့လိုက်မယ်ခဏလေးစောင့်ဟိတ်ကောင်တွေနေအောင်မင်းတို့သွားရင်ငါလဲလိုက်မှာပေါ့မင်းတို့ခေါ်လာတာဘာတွေဖြစ်လာဖြစ်လာရှေ့ရနေရင်ဆန်အမငါတာဝင်မယ်တင်မောသားတွေကဒေါက်တာဖုံးမြတ်ကျော်မလိုက်ရင်သူတို့ဘာသာသူတို့သွားမယ့်ဟန်နဲ့စိတ်အားတက်ကြွနေပြီမို့ဒေါက်တာဖုံးမြတ်ကျော်လည်းမနေတာတော့တစုံတစ်ခုသောအကြောင်းအရာကိစ္စများကြုံလာရင်သူ့လူများအခက်အခဲကြုံနေမှာကိုစိုးရိမ်ပြီးသူ့ဘာလိုက်ဖို့ဆုံးဖြတ်လိုက်တော့တယ်တင်မောသားတွေကဝမ်းသာအားရဟန်နဲ့ကန်းဆက်နဲ့တင်မောကြာသွားဖို့ပြင်များရှည်ရကန်းဆက်စီကိုတင်မောပေါင်ပေါ်ကနေချနေကြတယ်။ဒေါက်တာဖုံးမြတ်ကျော်ကသူ့အခန်းအတွင်းလှည့်မြန်စွာဝင်ပြီးတော့လိုအပ်တဲ့အရေးကြီးပစ္စည်းတချို့လွှဲရည်အတွင်းစုယူပြီးလိုင်စင်နဲ့ကင်နဲ့သူ့ရဲ့ခြောက်လုံးပြူတနက်ကိုပခုံးဆက်လွယ်တိုင်းနဲ့လွှဲပြီးတော့အပေါ်ကနေကုတ်အင်းကြီးအရှိကိုထက်ဝစ်ပြီးတကလက်အုပ်ထုပ်ကိုစောင်းပြီးပြန်ထွက်လာတဲ့အချိန်တင်မောသားတွေကကန်းဆက်စီကိုကူးသွားကြပြီးဖြစ်ပြီးတော့ရွာသူပြူပြူလေးတွေကိုရေပက်မဝင်ပြောဆိုနေကြတော့တယ်။ဒေါက်တာဖုံးမြတ်ကျော်ကတင်းမောပေါ်မှာတယောက်တည်းငိုင်မိကြံနေတဲ့တက်ခိုင်ပခုံးကိုလက်တင်ပြီးအားပေးလိုက်ပြီးတော့ဘာမှစိတ်ပူမနေနဲ့မောင်တက်ခိုင်တကယ်လို့တစုံတရာအရေးကြောင်းတွေ့လာရင်မောင်ရင့်ရှင်ကကျွန်ုပ်ရှိပြီမယ်။ကျွန်ုပ်တက်ရှိထင်ရှားရှိနေတဲ့ရေမောင်ရင့်ကိုဘေးမဖြစ်စေအောင်စိတ်ချလာတွားကြစို့။တက်ခိုင်ကရွေးချယ်စရာအခြေအနေမရှိတော့အသူရကေကျုံးမှာရွာရှိမနေမှန်နေကန်သားတက်ခိုင်အတိဆုံးအဲ့ဒီသူတွေနဲ့တက်ခိုင်လိုက်ပါမသွားလို့ဒါပေမဲ့တင်မောပေါ်မှာသူတယောက်တည်းခြံနေလို့လည်းမဖြစ်နိုင်ဘူးပထမတစ်ခေါက်ကြုံခဲ့ရတဲ့အဖြစ်ပြက်ကအခုထိသွေးလန့်နေတော့ဒေါက်တာဖုံးမြတ်ကျော်ရဲ့ခေါင်းဆောင်ပီးသားတဲ့ဂရိစကားကြောင့်တက်ခိုင်အနေငယ်စိတ်သက်သာရရှာသွားပြီးတော့ကန်းဆက်စီကိုလိုက်ကူခဲ့တော့တယ်သူတို့နှစ်ယောက်ကန်းဆက်ရောက်ချိန်မှာတော့ရွာသားတွေနဲ့တင်မောသားတွေကတောတွင်းကိုဝင်သွားကြပြီဖြစ်တာကြောင့်မိအောင်ထုံများနောက်ကိုမှန်းဆပြီးနှစ်ယောက်သားလိုက်ခဲ့တော့တယ်ဒေါက်တာဖုံးမြတ်ကျော်ကအနှိမ့်တမီငယ်ကိုထုတ်ပြီးတက်ခိုင်ရှိရနေဦးဆောင်သွားတယ်။တင်မောသားတွေကကျွန်းသူမိမပြိုလေးတွေကိုကြည်စည်နေကြဟန်တစ်ချက်တစ်ချက်တဝါဝါရင်မောတန်တွေကိုကြားနေရတယ်။နိုင်ဝက်ခန့်ကြတဲ့အချိန်မှာတော့ကွင်းပြင်တစ်ခုကစင်မီးရောင်ထိန်ထိန်နဲ့ရွာငယ်လေးတစ်ခုကိုတွေ့လိုက်တော့တယ်။အဲ့ဒီနေရာမှာဒေါက်တာဖုံးမြတ်ကျော်အပါဝင်ဘသူမှသတိမထားမိတဲ့ရွာသားများနဲ့ပတ်သက်တဲ့ထူးခြားချက်ရှိနေတယ်။အဲ့ဒီထူးခြားချက်ကစင်မီးထုတ်ကင်ထားတဲ့ရွာသားတွေကစင်မီးထုတ်မီးရောင်အောက်အရေးမထွက်ခြင်းပဲ။အလုံးသောယောက်ျားမိန်းမတွေကမျက်လုံးတေကြီးတွေနဲ့ရှိနေကြတယ်။ရေမောနေချိန်မျိုးမှာတော့မှမျက်လုံးတေတွေနဲ့ရှိနေတာကိုအ
အနီးကပ်ရှိနေတဲ့တင်မောသားတွေမရိပ်မိကြဘူးအခုရွာကိုရှောက်လာကြတဲ့ဒေါက်တာဖုံးမြတ်ကျုံနဲ့တင်မောသားတစ်တိုက်တို့ဘလို့အเจ้าရီအဖြစ်ပြက်တွေကစောင့်ကြိုနေအောင်မလဲစင်မီးအောင်ထိန်ထိန်နဲ့ရွာငယ်လေးကနေဘက်နဲ့မကြာလှုပ်ရှားတက်ဝင်နေတယ်ထင်းခွဲရေခန့်နေတဲ့အမျိုးသားများချက်ပြုတ်လျှော့ဖို့နေတဲ့အမျိုးသမီးတွေကိုတက်ခိုင်တဲ့ဒေါက်တာဖုံးမြတ်ကျုံတို့တွေ့မြင်နေရတယ်နေဘက်မှာပြုလုပ်လေးရှိတဲ့အလုပ်တွေကိုညဘက်မှာပြည်လုံးနေတာထူးဆန်းနေတယ်ဒါပေမဲ့လေလက်လုံလက်စားများမှုတဏီကုံတဏီကန်းဝိုင်းရီအတွက်ရှာဖွေရုံးကန်ရသူများမှုလို့စိတ်ဖြေရပြီမင်းလေနောက်ထပ်တန်တရားဖြစ်စရာကိစ္စတွေရှိနေတယ်ရွာလေလန်းတလျှောက်စဝင်လာကြရဘေးဘက်ဝင်ရအိမ်မျိုးတတိထားကြည့်ပြီးတော့လင်မယားနှစ်ယောက်တွဲတွေကိုသာတွေ့ရပြီးခလေးတငယ်အရေးရာမတွေ့ရခြင်းတဲ့အတူတခြားသောလူရိတ်လူရောင်မတွေ့ရပဲလင်မယားနှစ်ယောက်တွဲတွေကိုပဲတွေ့နေရတယ်အဲ့ဒီသူတွေကဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကိုအလေးထားမှရှိပဲတစ်ချက်တောင်လှည့်မကြည့်ဘူးလှုပ်စရာရှိရာတွေကိုပုံမှန်လှုပ်ကင်နေတယ်ပိုပြီးထူးဆန်းတဲ့အချက်ကလင်မယားတွဲတွေက30ကျော်ဝန်းကျင်ခန့်ရွေးတူစုံတွဲတွေဖြစ်နေကြတယ်စဝင်လာတော့ကအဲ့ဒီချက်ကိုသတိမပြုမိပေမဲ့ရွာရဲအတန်ငယ်ဝင်ခဲ့တဲ့အချိန်ကျမှသတိပြုမိတယ်ဒေါက်တာဖုံးမြတ်ကျော်တယောက်နောက်ဆုံးသူသတိပြုမိတဲ့အချက်ကိုသိရတဲ့အချိန်တည်ငြိမ်နေတဲ့သူ့မျက်နှာကွက်ခနဲပြက်ခြင်းနဲ့အတူစိုးရိမ်စိတ်များဝင်လာတော့တယ်ဒေါက်တာဖုံးမြတ်ကျော်ကစိတ်ဆက်တည်ကြသူဘယ်အလုံးမစိုးပီပီရောဖြစ်တယ်လို့မလုပ်တတ်သူမူမမှန်တဲ့အခြေအနေများထဲမှာနောက်ဆုံးသတိပြုမိတဲ့အချက်ကအထူးဆန်းဆုံးပဲရွာရဲစောင့်ဝင်ရာဝဲရပန်းအိမ်များမှအိမ်တိုင်ခေါင်းရင်းမြေကွက်လက်မှာတစ်တာရှိနှလုံးကိုအိမ်တိုင်းမှာတွေ့နေရတယ်။အစပထမတာမန်လို့ထင်ပေမဲ့အရေးမထားမိပေမဲ့လေအိမ်တိုင်းအဲ့ဒီတစ်တာရှိတွေ့ရတဲ့အချိန်တန်တရားစိတ်တွေဝင်လာတာကြောင့်တေချာကြည့်လိုက်တော့တစ်တာရှိတွေကအခေါင်းတလားနဲ့ဆင်တူလို့စိုးရိမ်ထိတ်လန့်ပြီးတော့တယ်။တက်ခိုင်တယောက်ဒေါက်တာဖုံးမြတ်ကျော်နောက်ကကက်လိုက်ပြီးစိတ်ပြက်အားငယ်ခြင်းနဲ့အတူကြောက်လန့်စိတ်တွေဖြစ်နေမိတယ်။မကြသေးခင်ကကျုံးမသိမလို့ဖြစ်ကနေလွတ်မြောက်ထားတဲ့သူ့အတွက်အခုလိုရွာမရှိဘူးလို့သိထားတဲ့ကျုံးပေါ်မှာရွာတရာတွေ့ရခြင်းအတွက်အံ့ဩစိတ်ကြောက်လန့်စိတ်တွေရောပြီးဘာစကားမှမဆိုနိုင်ဘူးမောင်ရင်တို့ဒီလိုလာကြဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ရွာလေလန်းကနေရှောက်လာခြင်းရွာလူကြီးလို့သူ့ကိုယ်သူမိတ်ဆက်ပြီးရွာကိုဖိတ်ခေါ်တဲ့လူကြီးကချံတချံရှိမှရက်ပြီးစောင့်နေပြီးတော့အိမ်အတွင်းဖိတ်ခေါ်တာကြောင့်ချံအတွင်းဝင်လိုက်တဲ့အချိန်တစ်သားစပွဲရှိတစ်ခုပေါ်မှာတင်မောသားများသူတို့ယူဆောင်လာတဲ့အရက်ပလင်းတွေကိုထောင်ပြီးဝိုင်းဖွဲ့စားတော့ဖို့ပြင်ဆင်နေကြတယ်အခုမှချက်ပြုတ်တာဟန်ငါးပစုံကနန်းတွေရာလေးအငွေတထောင်ထောင်နဲ့ဇပွဲပေါ်မှာရှိနေတယ်။တင်မောသားတွေရာလေးကျွန်းသူပြူပြူလေးတွေရာချမ်းရံနေရာကြောင့်အပျော်ကြီးပျော်နေ။ဆရာကြီးတက်ခိုင်ကျွန်တော်တို့ကအမီးကားလို့တောက်ဖို့လုပ်နေတာ။တစ်ခွက်တစ်ဖလာဝင်တောက်ကြပါလား။တော်ပါ යි ကွာမတောက်တော့ပါဘူး။မင်းတို့လည်းတိတ်မှုကမတောက်ကြနဲ့။မနေ့ပြန်အလုပ်ရှိသေးတယ်မထနိုင်ပဲနေလိမ့်မယ်။ဒါနဲ့မောင်တက်ခိုင်ရင်တောက်ချင်တောက်လေအများကြီးတော့မတောက်နဲ့။မတောက်တတ်ပါဘူးဆရာကြီး။ဒေါက်တာဖုံးမြတ်ကျော်ကစိုးရိမ်စိတ်ဝင်နေချိန်တင်မောသားတွေအရက်ဝိုင်းဖွဲ့နေတာကိုတွေ့လို့မျက်နှာပြက်သွားတယ်။ဒါပေမဲ့လုပ်ငန်းခွင်မဟုတ်ဘဲပြင်ပချိန်မှာစားတောက်နေတာတော့သူတားခွင့်မရှိဘူး။မများစီဘူးသားတတိပေးနေလိုက်တော့တယ်။မောင်ရင်တို့ကမတောက်တက်မစားရဲဆိုတော့တောက်နေကြသူကြားနေရင်နေရခက်မှာပေါ့။ကျုံမောင်ရင်တို့အိတ်ဖို့အိမ်စီစဉ်ထားပါလေ။ကောင်းပါပြီ။ကျွန်ုပ်နဲ့မောင်သက်ခိုင်အရင်သွားနေမယ်။မင်းတို့တားမှုအောင်မတောက်ကြနဲ့။စိတ်မပူပါနဲ့ဆရာကြီးခဏနေလိုက်ခဲ့ပါမယ်။သွားနှင်းကြပါဒေါက်တာဖုံးမြတ်ကျော်ကသူ့လူတွေကိုစိတ်မချစွာနဲ့မှာနေတော့တယ်။တန်မှုတန်မှုပြားတကြီးအေးဒီကအကိုတွေကိုရွာထိပ်ကဧည့်သည်တွေတဲမဲ့အိမ်ကိုလိုက်ပို့လိုက်။ဟုတ်ကဲ့တကြီးအေးဟိုပြောဒီပြောတွေပြောမနေနဲ့ကြားလား။ရွာလူကြီးကတန်မှုဆိုတဲ့ကျွန်းသားတယောက်ကိုခေါ်ပြီးဒေါက်တာဖုံးမြတ်ကျော်တို့တဲခုဖို့နေအိမ်ကိုလိုက်ပို့ခိုင်းနေတယ်။ဒါပေမဲ့တခုခုညှိုးဝဲကြိတ်မာနေတာကိုဒေါက်တာဖုံးမြတ်ကျော်တစုံတစကြားပြအောင်ကြားလိုက်တယ်။တန်မှုဆိုတဲ့ကျွန်းသားရွာရဲ့အနောက်ဖက်အရက်ကိုမီးလုတ်တစ်ချောင်းကင်ပြီးရှေ့ရနေငိုက်ဆိုင်ငိုက်ဆိုင်ရှောင်နေချိန်ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကအဲ့ဒီကျွန်းသားဦးဆောင်ရနောက်ကိုလိုက်ခဲ့တော့တယ်။တနေရာရောက်တဲ့အခါမှာအဲ့ဒီလူကအိမ်ကြီးတအိမ်ရှိရန်လိုက်တော့ခြံဝင်းဝင်ပေါက်မှာစစ်မီးတုပ်နှစ်ချောင်းဘဲညာစိုက်ထားတာကြောင့်အတွင်းဘက်ခြံဝင်းကိုရှင်းလင်းစွာမြင်နေရတယ်။ဒါခမည်းတော်နေရာမယ့်အိမ်ပဲ။ခဏခဏတခုလောက်မေးချင်လို့ခမည်းတော်ရွာအဲ့ဝေးအတော်ကြည်တာပဲနော်။ဒါနဲ့ဒီကိုဧည့်သည်တွေမကြမကြလာတဲ့ကြလားကျွန်တော်ပြောတာဘာများရေစရာပါလို့လဲခမည်းပြောတာရေရလို့ပါဗျာဒီရွာဧည့်ဝေအတော်ကြည်တာတဲ့လားကျွန်းသားဒေါက်တာဖုံးမြတ်ကျော်ပြောတဲ့စကားကိုသဘောကျနေဟန်နဲ့ညနေသေးရင်ရေမောနေရကြောင်းနားမလည်ရကြောင်းပြန်ပြီးတော့တိကျတဲ့အဖြေကိုပြန်မဖြေဘူးခမည်းကဘာလို့ပြောချင်တာလဲထားပါတော့ကျုပ်တာဝန်ကခမည်းတို့လိုက်ဖို့ရေနောက်ပြီးစစ်စရာဟာ
ဘာများစစ်စရာရှိနေသေးရလဲဘာမှမဟုတ်တော့ဘူးဗျာတုံလောက်စရာရှိသေးတယ်ကျွန်းသားဒေါက်တာဖုံးမြတ်ကျော်နဲ့စကားပြောရင်းကနေအနေငယ်မှားယွင်းသွားဟန်ကြောင့်ထိတ်ထိတ်ပြပြငင်းဆန်ပြီးသူကင်ထားတဲ့မိတို့ကိုဒေါက်တာဖုံးမြတ်ကျော်လက်ကိုထိုးပေးပြီးလာရလန်းအတိုင်းမပြန်ဘဲနဲ့အိမ်ဘေးအမောင်ရိပ်ကိုတိုးဝင်သွားတော့တယ်အဲ့ဒီကျွန်းသားပုံမှန်မဟုတ်တဲ့အခြေအနေကြောင့်ဒေါက်တာဖုံးမြတ်ကျော်စိတ်ဝင်စားသွားတယ်ရော့တခိုင်မိတို့ယူပြီးအိမ်ထဲမှာစောင့်နေကျွန်တော်မကြခင်ပြန်လာခဲ့မယ်ဟင်ဆရာကြီးဘယ်သွားမလို့လဲဘယ်မှမသွားပါဘူးမောင်တက်ခိုင်ခဏလေးပါမကြပါဘူးဒေါက်တာဖုံးမြတ်ကျော်ကတက်ခိုင်လက်ကိုမိတို့အပ်ပြီးကျွန်းသားဝင်သွားတဲ့အိမ်နောက်ဖက်ပြီးအမောင်ရိပ်ထဲကိုဝင်သွားတော့တက်ခိုင်တယောက်လဲအိမ်တကားအနေတစင်အတွင်းကိုဝင်လာပြီးမိတို့ကိုတောင်းတနေရမှာတေချာစိုက်ထွန်းပြီးတော့ဖြာချမ်းခင်းထားတဲ့အိမ်ယာပေါ်ထိုင်ပြီးဒေါက်တာဖုံးမြတ်ကျော်ကိုစောင့်ဆိုင်နေတယ်ဒေါက်တာဖုံးမြတ်ကျော်ကအိမ်ဘေးဘက်အမောင်အတွင်းအတန်မထွက်စီဖို့တတိထားပြီးစံတဝါဝါနဲ့ရှိနေတယ်လက်နှိပ်တမိပါပြီးမဲ့လဲမိထွန်းလိုက်ရင်သူနောက်ရောက်ခံလိုက်နေတဲ့ကျွန်းသားအစီစဉ်ကိုတိမာမဟုတ်တော့တာကြောင့်မိမထွန်းမဲနဲ့အမောင်အတွင်းစံတဝါဝါနဲ့ရှိနေခြင်းစကားတန်တွေကိုကြားလိုက်ရတော့တယ်1 2 3 4 5 6 7 8 9 10 11 12အတန်ကြားရအနီးကိုတိုးကက်နားထောင်ကြည့်တော့အဲ့ဒီတန်ကသူတို့ကိုလိုက်ပို့တဲ့ကျွန်းသားအတန်မှန်သိလိုက်လို့တစ်ဆက်ထဲတယောက်ထဲတစ်ခုခုကိုရေတွက်နေမှသိလိုက်ရတယ်လူက12ယောက်အတိကျပါပဲကျွန်းလူကြီးကဘာလို့ပြန်ရိတ်ခိုင်းနေရလဲမသိဘူးကျွန်းသားအမောင်အတွင်းမြင်နေရဟန်တစုံတရာကိုရေတွက်ပြီးပြောနေတဲ့အချိန်ဒေါက်တာဖုံးမြတ်ကျော်ပုံအောင်ရဘေးရနေဖြစ်ပြီးအိမ်ရှိဖက်စီထွက်ခွာသွားတော့တယ်ကျွန်းသားထွက်သွားပြီးဒေါက်တာဖုံးမြတ်ကျော်ကပုံကွေရကနေထွက်လိုက်တယ်အဲ့နောက်လက်နှိပ်တမျိုးလက်ဝါးနဲ့ဘေးဘက်ကိုအုပ်ပြီးမြှုပ်လိုက်တော့ဟာဒေါက်တာဖုံးမြတ်ကျော်စိတ်ထဲမှာအာမေရိတ်အတန်ကြေလောင်စွာထွက်လာမိတယ်လက်နှိပ်တမျိုးအောင်အောင်မှာဒေါက်တာဖုံးမြတ်ကျော်တွေ့ရတဲ့ကျွန်းသားရေတွက်နေတဲ့အရာကောင်တလာတွေဖြစ်နေရကြောင်းပဲလေးတိုင်စင်များပေါ်မှာတင်ထားတဲ့ခေါင်းတလား12လုံးတိတိဖြစ်ပြီးဘေးကျင်ကအစီရီချထားတယ်။ဒေါက်တာဖုံးမြတ်ကျော်ကခေါင်းတလားများအနီးကပ်ပြီးအတွင်းကိုမရေတရေချောင်းကြည့်တော့ခေါင်းတလားထဲမှာဘာမှထည့်မထားပဲအလွတ်တွေဖြစ်နေတယ်။ဟာမဖြစ်ဘူးမဖြစ်ဘူး။ဒေါက်တာဖုံးမြတ်ကျော်အလန့်တကြားအမူအရာနဲ့အိမ်ရှိဘက်ကိုပြေးထွက်လာတယ်။သူ့ဦးဆောင်တဲ့အဖွဲ့မှာသူ့အပါဝင်စုစုပေါင်းလူ12ယောက်တိတိရှိတယ်။အဲ့ဒီအခေါင်းလို12လုံးကလူ12ယောက်ကိုညှို့ဆို့ထားတာဆိုရင်သူတို့အဖွဲ့မှာအနေရရှိနေပြီဆိုတာသိလိုက်တော့တယ်။အဲ့ဒီအချိန်မှာမိန်းကလေးများဘေးတစ်ဖက်တစ်ချက်စီခြံရံပြီးတော့ပျော်ပါနေတဲ့တင်မောသားတွေကမကြခင်မူးယစ်လာကြတော့တယ်။တင်မောသားတယောက်ကကျွန်းသူမိန်းကလေးတယောက်ကိုဆွဲပြီးမိန်းကလေးရဲ့ပါးကိုနှမ်းရှုံးလိုက်တော့တယ်။ဟင်။ဘာပိုင်းလဲ။နှာခေါင်းကနေပါးပြင်ကိုထိလိုက်တဲ့အချိန်မျက်လုံးမှိတ်ပြီးအားရပါးရနမ်းလိုက်မိတဲ့တင်မောသားနှာခေါင်းပေါက်တွင်ပုတ်အဲ့အဲ့အနံ့ဆိုးနဲ့အတူရေရွှဲရွှဲအရာတွေကနှာခေါင်းပေါက်တွင်တိုးဝင်လာတာကြောင့်အမှုပြေကျင်တယ်လို့ဖြစ်ပြီးအပုံနှံကြောင့်ပြုတ်တက်လာတယ်။ရင်ခွင်ထဲရောက်နေတဲ့မိမဖြူကိုကြည့်လိုက်တော့သူ့ရင်ခွင်ထဲရောက်နေတာလှပပြုံမြင့်တဲ့ကျွန်းသူမဟုတ်တော့ဘဲနဲ့သူ့နမ်းမီးရဲ့ပါးပြင်ကလောက်ကောင်များရွာစီတက်နေပြီးသူ့ဖတ်ထားတာပုတ်ပွားပြီးလောက်တက်နေတဲ့အလောင်းကောင်ကြီးဖြစ်နေမှသိလိုက်တာကြောင့်အလန့်တကြားအဲ့ဒီအလောင်းကိုလွတ်ချပြီးတော့သူ့လူများကိုကြည့်လိုက်တော့ပုံရွာယူရင်းနေတဲ့အလောင်းကောင်များဝိုင်းရံထားတာကိုတွေ့လိုက်တော့တယ်။အဲ့ဒီအတူသူတို့အရက်နဲ့မြည်ခဲ့တဲ့ငါပစုံကနန်းထက်ရပကံတွေကလောက်ကောင်တဖွာဖွာကြနေတဲ့အသားအပုပ်ဆွေးများအဖြစ်ရှိနေတာကိုမတရီအော်နှလုံးနာစရာကြောက်လန့်စရာအဖြစ်တွေ့လိုက်ရတော့တယ်အခြေအနေကတုတ်တန်တစားပြင်လူသေးကောင်များကြားရောက်နေတယ်လို့ရုတ်တရက်ပြောင်းလဲကုန်တော့တယ်ဟဲ့ကောင်တွေအမြန်ပြေးကြဘာလို့ပြေးရမှာလဲအခုမှတောက်စားလို့ကောင်းတော့အဲ့ဒီချိန်မှာပဲဟာအမလေးတတရဲတွေဘေးကရောက်လာလဲဟာဘာတွေဖြစ်ကုန်တာလဲတရေတရေပထမဆုံးအချိန်လေးကိုတီးတဲ့တင်မောသားကြောက်လန့်တကြတခြားသူတွေကိုပြေးဖို့ပြောနေတဲ့အချိန်အနားမှာဝိုင်းနေတဲ့တရေတွေကညီဟီးတန်လိုစူးရှရှရည်တန်များပြုတ်ပြီးရှိနေကြတော့တယ်အဲ့ဒီခါကျမှအခြားတင်မောသားတွေကလှည့်စားထားတဲ့အချိန်လေးတယုတ်မှန်ကိုတီးလိုက်ပြီးကြောက်လန့်စိတ်နဲ့တောက်ထားတဲ့အရက်တွေဘယ်စီရောက်ကုန်မှမသိအောင်အမူးပြေးပြီးတော့ကြောက်ဒူးတုံကြောင်ကရန်ပြောဆိုလျက်ရှိနေကြတော့တယ်ဒေါက်တာဖုံးမြတ်ကျော်ကအင်းရှိဘက်အလောတကြီးပြေးထွက်လာပြီးတက်ခိုင်ကိုရှောက်ဖွေတော့အိမ်တကားဝမှာရှိပြီးသူ့ကိုစောင့်နေတဲ့တက်ခိုင်ကိုတွေ့လိုက်တယ်။ဆရာကြီးဘယ်သွားနေရလဲကျွန်တော်စိတ်ပူနေရ။မောင်တက်ခိုင်ဘာအနေရလဲလို့ပြောလို့မရပါပဲ။ကျွန်ုပ်တို့လူစုအနေရရှိနေရသိကြပြီ။တခြားလူတွေကိုပြောပြီးတော့ဒီွားကနေအမြန်ထွက်ရတော့မယ်။ဟာဟုတ်လားဆရာကြီး။ဒါဆိုအမြန်သွားရအောင်လေ။အခုဆိုရင်ကျွန်ုပ်တို့အဖွဲ့ကိုသူတို့စောင့်ကြည့်နေလောက်ပြီ။ဒီတော့ခိုးကြောင်ခိုးဝဲနဲ့သူတို့မတွေ့အောင်ညှိဝဲလှုပ်ရှားရမယ်။မောင်တက်ခိုင်လာကျွန်တော်နောက်ကလိုက်ခဲ့။ဒေါက်တာဖုံးမြတ်ကျော်ကတက်ခိုင်ကိုအကျိုးကြောင်းပြောပြီး
ချလုံးပြူတနက်ကိုကြည်စစ်ဆေးပြီးတော့လက်မအသင့်ကင်ပြီးတင်မောသားများရှိရာနေရာကိုအမောင်တို့အတွင်တက်ခိုင်နေအတူစံတဝါဝါလာနေတော့တယ်။အဲ့ဒီအချိန်တင်မောသားတစုကတော့ငရဲခန်းကိုရှောင်နေတဲ့အလားကြုံတွေ့နေတော့တယ်။မွေးချိန်တင်ပြန့်နဲ့ကိုတင်းရင်းနဲ့ပိုင်ရှင်တက်မှတ်ဖွယ်ကျွန်းသူလေးတွေကအခုချိန်မှာတော့မခံမရနိုင်အောင်ဆူရှပုတ်အပ်တဲ့ရနံ့တွေနဲ့အတူတကူလုံးကလည်းလောက်ကောင်တွေနဲ့မတရီပွဲရှိနေတော့တယ်။စပွဲပေါ်ကအရင်နဲ့မြည်တဲ့စားတောက်ဖွေရာတွေကလည်းအပုံနဲ့တထောင်ထောင်လောက်ကောင်တဖွာဖွာကျနေတော့တယ်။ရုတ်တရက်မျက်လက်ပြသလိုပြောင်းလဲသွားတဲ့အခြေအနေကြောင့်တင်မောသားတွေကမူးနေတဲ့အမှုများပြီးပြီးတော့ကြောင်ရုံထိတ်လန့်စွာတယောက်တစ်ပေါက်အော်ဟစ်နေကြတယ်။ထူးညိထားတဲ့မိတို့အယောင်ကလည်းစိမ့်ဖန့်ဖန့်အရှောင်ဖြစ်ပြောင်းလဲသွားတယ်။တင်မောသားတွေကသူတို့ထံကိုတင်းပြေးပြေးတိုးလာတဲ့တရေတွေကြောင့်နောက်ဆုံးနောက်ဆုံးရင်းနဲ့ပြေးဖို့လမ်းရှာနေကြတဲ့အချိန်နောက်ဆုံးတော့ငါတို့ရွာမှာအစ်စ်တွေတိုးပြီပေါ့ဟာဟာဟာဟိုဟိုမငါတို့တရွာလုံးဝိုင်းထားကြပြီဒုက္ခပါပဲရင်ကောင်းတန်ရင်နဲ့နှစ်ကြောစွာရီမောပြီးစကားပြောတန်ကြားလိုက်ရလို့တင်မောသားတွေကသူတို့နောက်ကိုလှည့်ကြည့်လိုက်တဲ့အချိန်သူတို့ကိုရွာလူကြီးလို့မိတ်ဆက်ပြီးခေါ်ဆောင်လာခဲ့သူကရီမောပြောဆိုလိုက်ခြင်းဖြစ်တယ်ရွာလူကြီးရဲ့နောက်မှာတော့တရွာလုံးစုယုံရောက်ရှိနေကြတယ်ရွာလူကြီးအပါအဝင်ရွာသားတွေကစားတွေ့ကြရလို့မဟုတ်တော့ဘဲနဲ့မျက်လုံးတွေကမျက်စံနဲ့တွေမရှိဘဲမျက်လုံးအဖြူကြီးများနဲ့ရှိနေကြတယ်။တင်မောသားတွေကအရက်လေးမျက်နှာဝိုင်းပတ်ထားတဲ့သူတွေကြောင့်လွတ်လန်းမရှိတဲ့အခြေအနေမျိုးစောက်တရားမရဖြစ်နေတဲ့အချိန်ရွာလူကြီးဦးဆောင်တဲ့လူအုပ်ကြီးကတင်မောသားများအနည်းကိုတိုးကက်လာကြတော့တယ်။ပဝင်းကျင်တဝိုက်မှာငရဲပွက်တဲ့အလားနာကျင်စွာအော်ဟစ်တန်ညီတွားတန်များနဲ့စုညံကုန်တော့တယ်။တင်မောသားများအနည်းဝိုင်းအောင်လာတဲ့ရွာသားတွေကတင်မောသားတွေကိုဝိုင်းဝန်းဖမ်းချုပ်ဆွဲနေကြတော့အသက်လူရုံးကန်နေတဲ့တင်မောသားတွေကအင်ကြီးပေါင်းမိတွေစုပ်ပြဲကုန်တော့တယ်။ဝိုင်းပြီးဖမ်းချုပ်နေတဲ့လက်တွေကလက်သေးရှိအများရှိတာကြောင့်ဖမ်းချုပ်ထားရမှာရုံးကန်တော့အသားတွေပေါက်ပြဲပြီးသွေးစိမ်းများပန်းထွက်လာတယ်။အသူရကယ်ရွာသားတွေကသွေးကိုမြင်တဲ့အချိန်အငမ်းမရသွေးထွက်ရအသားတွေကိုသွားနဲ့ကိုက်ဖဲလိုက်တဲ့အချိန်နာကျင်မှုကြောင့်ငေးတန်းပေါင်းအဟစ်တန်များပဝင်းကျင်တဝိုက်မှာဖုံးလွှမ်းကုန်တော့တယ်။ညောင်များလှစွာသောရွာသားတွေကတင်မောသားတွေရဲ့အသားတွေကိုကိုက်ဖဲစားတောက်နေကြတယ်။ဝမ်းပိုက်ပြင်ကိုလက်နဲ့ကုတ်ဖဲ့ပြီးပေါက်ထွက်လာတဲ့ဝမ်းပိုက်တွေကဥအခွေလိုက်ကိုတယောက်နဲ့တယောက်လှည့်ရပြီးသူ့ထန်ကစွဲပြီးတော့သွေးတန်တရေရဲစားတောက်နေတဲ့မြင်ကွင်းကသွေးပြက်စရာကောင်းလွန်လာတယ်။တင်မောသားတွေကအစပထမအော်ဟစ်ရှုံးကန်ပြီးမှနောက်ပိုင်းမှာတော့အော်တန်တော်မထွက်နိုင်တော့ဘဲအသားများတဆက်ဆက်တုန်လျက်ရှိနေတော့တယ်။အသူရကဲရွာသားတွေကလူသားစားပွဲတော်ကြီးကျင်းပနေတယ်လို့မြင်ရင်ရှက်ရင်စားတောက်နေကြတယ်။ဒေါက်တာဖုံးမြကျုံနဲ့တက်ခိုင်တို့နှစ်ယောက်စကားပြောဆိုနေချိန်မှာတင်မောသားများကကြောက်လန့်စရာအဖြစ်ဆူများစတင်နေချိန်ဖြစ်တယ်။နှစ်ယောက်သားတင်မောသားများရှိရာနေရာကိုရှောက်လာနေတဲ့အချိန်အနားကိုရောက်ဖို့အနည်းငယ်အလိုနာကျင်စွာအော်ဟစ်တန်တွေကြားလိုက်ရတာကြောင့်စိုးရိမ်စိတ်ဝင်သွားမိတယ်။အဲ့ဒီနားကိုရောက်ချိန်မှာတော့စူဝင်းနေတဲ့လူအုပ်ကြီးကိုမြင်တွေ့လိုက်တာကြောင့်တက်ခိုင်ကိုလက်ကုပ်ပြီးဒေါက်တာဖုံးမြတ်ကျော်တယောက်အိမ်ဘေးဘက်စီကိုပတ်လျှောက်ပြီးနီးနိုင်သမျှနီးအောင်တိုးကပ်ပြီးအခြေအနေကိုလေ့လာအကဲခတ်နေတယ်။တင်မောသားတွေကိုအယိုးကျတဲ့အထိဝိုင်းဖွဲ့စားတောက်ပြီးတဲ့အချိန်အဲ့ဒီနေရာကိုကတ္တရာလိုမျိုးနက်ပြောင်နဲ့အသားရည်ရှိပြီးအခေါင်းတလုံးကိုပခုံးမှထမ်းလာတဲ့အခေါင်းထမ်းတဲ့သူတွေရောက်လာကြတယ်။အခေါင်းထမ်းတဲ့သူတွေကသွေးရည်ထဲမှာအယိုးပေါ်တဲ့အထိအစားခံထားရတဲ့အလောင်းတွေရဲ့အနီးမှာအခေါင်းကိုချပြီးအခေါင်းဖုံးကိုဖွင့်ပြီးတော့အလောင်းတွေကိုကောက်ထည့်နေတယ်။အခုမြင်ကွင်းကိုရှင်းလင်းသေးချစွာမြင်တွေ့နေရတဲ့ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကလမ်းဖြန်မှုကြောင့်အတန်မထွက်စီဖို့ပါးစပ်ကိုလက်ဝါးနဲ့အုပ်ထားလိုက်မိတယ်။ဒေါက်တာဖုံးမြတ်ကျော်ကသူကိုယ်တိုင်ကြောက်လန့်သွေးပြက်နေပြီမဲ့သူ့ထန်ငယ်တဲ့တက်ခိုင်ရှိနေရကြောင့်စိတ်ကိုတင်းထားပြီးတော့တက်ခိုင်ကိုအားပြီးတဲ့အနေနဲ့လက်မောင်းကိုဖြစ်ညစ်ထားတယ်။အလောင်းတွေကိုအခေါင်းတွင်ထည့်ပြီးတဲ့အချိန်မှာတော့ရွာလူကြီးကအခေါင်းတွေကိုစတင်ရေးတွက်နေတယ်။ဟင်အခေါင်းနှစ်ခုလွတ်နေတယ်။နှစ်ယောက်ကြံသေးတယ်။ငါတို့အကြောင်းမသိခင်မုံမလင်းသေးချိန်သူတို့စီအမြန်သွားစို့။ရွာလူကြီးကအခေါင်းတွေကိုရေးတွက်ကြည့်တော့တင်မောသားအလောင်းဆယ်လောင်းထည့်ထားတဲ့အခေါင်းဆယ်ခေါင်းနဲ့လူနေတဲ့အခေါင်းနှခေါင်းကိုတွေ့တာကြောင့်ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကိုရည်ညွှန်းတဲ့စကားများပြောဆိုတန်ကြားလိုက်ရတဲ့အချိန်သူတို့အလှည့်ရောက်လာမယ်ဆိုတဲ့အတွေးနဲ့စောက်တရားမရဖြစ်ကုန်တော့တယ်။ဒေါက်တာဖုံးမြတ်ကျော်ကတက်ခိုင်ထွက်ပြေးမှဆိုလို့လက်ကိုတင်းတင်းဆုပ်ကင်ထားတယ်။အသူရကဲရွာလူကြီးကအဲ့ဒီနေရာကနေထွက်သွားတဲ့အချိန်တခြားသူတွေကလည်းရွာလူကြီးနောက်ကိုလိုက်သွားသလိုမဲနဲ့နေတဲ့လူဆက်နှစ်ယောက်ကလည်းအခေါင်းတွေကိုထမ်းပြီးအဲ့ဒီလူတွေနောက်လိုက်သွားတယ်။ဆရာကြီးတင်မောသားတွေပြီးကျွန်တော်တို့စီလာတော့မယ်အေးစိတ်အေးထားတက်ခိုင်သူတို့ကျွန်ုပ်တို့အိမ်မှာမတွေ့ရင်တင်မောစီသွားရှာမှာပဲဒီကြားရင်တခြားဘက်ကိုပြေးရင်ကျွန်ုပ်တို့သူတို့လက်ကလွတ်နိုင်တယ်
မကြခင်မိုးလင်းတော့မယ်ဆိုတော့အချိန်ညကျွန်တို့တို့ပဲရှောက်လာပြီပြေးကြစုဒေါက်တာဖုံးမြတ်ကျော်ကသူကိုယ်တိုင်ကြောက်နေပြီမယ်တက်ခိုင်အောင်အားပေးစကားပြောပြီးလူမြောက်နေတဲ့အချိန်ကိုတွတ်ဆထားတယ်အတူတကယ်ရွာသားတွေကသူတို့နှစ်ယောက်ကိုအိမ်မှာရှာမတွေ့ရင်တင်းမောသွားရလမ်းကိုမလွဲမသွေလိုက်မှတေးကြတယ်အချိန်မနဲ့၄နာရီကြော်စားပြုတ်နေပြီမို့တင်းမောနဲ့စန့်ကျင်ဘက်အရက်ကိုပြေးသွားခြင်းကသူတို့အတွက်လူမြောက်ရလမ်းလို့တွတ်ဆထားတာကြောင့်စန့်ကျင်ဘက်အရက်ကိုပြေးဖို့လက်နှိပ်တံမျိုးလက်နဲ့ကွဲအုပ်ပြီးအပြေးခီးစခဲ့တော့တယ်ဒေါက်တာဖုံးမြတ်ကျော်ကလှိုင်းပုတ်တန်ကြားရတဲ့ကန်းကြီစီကိုဥတီသွားနေကြတယ်ကြောင်ရုံထိမ့်လန့်မှုနဲ့တယောက်နဲ့တယောက်စကားတော့မဆိုနိုင်အောင်ရှိနေကြပြီးအသက်ရှူတန်ပြင်းပြီးတော့ဝှစ်ထားတဲ့အဝတ်စားတွေကလည်းချွေးတွေရွှဲနေနေတယ်လှိုင်းပုတ်တန်ကိုအနီးကပ်ကြားရတာကြောင့်ကန်းကြီနဲ့နီးလာပြီလို့နှစ်ယောက်သားတွေးလိုက်မိတယ်အဲ့ဒါကြောင့်ခြေလမ်းကိုအရှိန်မြင့်ပြီးခက်သွက်သွက်ရှောက်နေတဲ့အချိန်ဟေးပြေးသွားတဲ့ကောင်တွေဒီဘက်မှာဟိမိအောင်မြင်နေရတယ်အနံလဲရနေတယ်ဟာဟင်မောင်တက်ခိုင်ကန်းချီကိုအမြန်ပြေးစို့သူတို့နောင်လာတစ်တော်စီကနေသူတို့နှစ်ယောက်ကိုတွေ့ချောင်းအချက်ပြအော်တန်ကြားရတဲ့အချိန်နှစ်ယောက်သားခေါင်းနှပန်းကြီးပြီးတော့ထူပူသွားပြီးခဏရှက်လိုက်မိတယ်ဒေါက်တာဖုံးမြတ်ကျော်ကလက်နှိပ်တံမျိုးပိတ်လိုက်ပြီးတက်ခိုင်ကိုပြေးဖို့ပြောလိုက်တယ်လို့သူလည်းအချိန်မဆိုင်ပဲနှစ်ယောက်သားလှိုင်းပုတ်တန်ကြားရဖို့ပြေးကြတော့တယ်သူတို့နောက်ဖက်တောအုပ်မှာလဲအမဲဖြတ်မဲ့ဟန်နဲ့လိုက်လာကြတယ်လူအုပ်ကြီးရဲ့အတန်းတွေကြားနေရတယ်။တစ်တော်အုပ်ကိုလွန်မြောက်တဲ့အချိန်သူတို့နှစ်ယောက်ကလှိုင်းပုတ်တန်တဝုံဝုံနဲ့ပင်လယ်ကမ်းဆက်ကိုရောက်ရှိကြတော့တယ်။ဒါပေမဲ့သူတို့နောက်ကျောတောအုပ်စီကနေတိုးလာတဲ့အတန်းတွေနှစ်ယောက်သားရောက်နေရကမ်းဆက်အရှိအနောက်စီမှာသူတို့ထံပြေးလာနေတဲ့ခြေတန်းတွေကိုကြားနေရတယ်။ဘယ်ဟူပြေးကြမလဲဆရာကြီး။ဘယ်လိုလုပ်ကြမလဲဆရာကြီး။ဒီတခါတော့တေးရတော့မယ်ထင်နေ။ပြေးစရာနေရာပိတ်မိသွားပြီ။ကျွန်တော်တရားလုံးရှိပါသေးရဲ့မောင်တက်ခိုင်။ကျွန်တော်အသက်မသေးသေး၍မောင်တက်ခိုင်ဘာမှမဖြစ်စေရပါဘူးမောင်တက်ခိုင်ရှေ့ကကာကွယ်ပေးပါမယ်ရှေ့မှာအပြောကြည်တဲ့ပင်လယ်ပြင်ရှိနေပြီးနောက်ကျောဝဲရညက်ပိတ်ခံထားရတဲ့သူတို့နှစ်ယောက်အချင်းကြီးကအပြောကြည်တဲ့ပင်လယ်အတွင်းဆင်းကူးပြီးတော့မိမိဘာသာတတ်သိမလားဒါမှမဟုတ်အသူရကဲရွာသားတွေလက်အတွင်းတက်ဆင်းပြီးအသက်ခံရမလားဘလူဝင်တွေးတွေးတည်လမ်းများပင်ဖြစ်နေတယ်ဒါပေမဲ့သူကတိအတိုင်းသူမသေးခင်အချိန်ထိတက်ခိုင်ကိုကာကွယ်ဖို့ကတိပြုထားတာကြောင့်ခြောက်လုံးပြူတနက်ကိုတင်းတင်းဆုပ်ကန်ရင်အားငယ်ပြီးခိုကိုရမဲ့စကားပြောလာတဲ့တက်ခိုင်ကိုအားပေးနေတယ်။ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကကုကေရမဲ့ဖြစ်နေချင်းသူတို့ရှိပင်လယ်ပြင်ကနေမီးရောင်တစ်ခုထွက်ပေါ်လာတာကိုမြင်ရပြီးကန်းဆက်အနီကိုရောက်ချိန်ကြမှလှေတစည်းဖြစ်နေတာကိုသိလိုက်ရတယ်။ဟေးသေချင်လို့ရက်နေကြရလားလှေပေါ်အမြန်တက်လေရုတ်တရက်ရောက်လာတဲ့လှေငယ်ကိုကြောင်ငေးကြည့်နေမိတဲ့ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကလီထိုးသမားရဲ့အုံငေါတံကိုခက်ဆက်ချက်ကြားတဲ့အချိန်ကျမှဒေါက်တာဖုံးမြတ်ကျော်ကတက်ခိုင်လက်ကိုဆွဲပြီးဒူးကြော်ကြော်ရေထဲမှာရှက်ထားတဲ့လှေပေါ်ကိုတက်လိုက်ကြတော့တယ်။ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်တို့လှေပေါ်ရောက်တဲ့အချိန်ကအချိန်ကိုက်လို့ပြောရမယ်။သူတို့နှစ်ယောက်ရက်ခဲတဲ့နေရာကိုတစ်တော်အုပ်ကနေထွက်လာကြတဲ့အသူရကယ်ရွာသားတွေရောက်လာကြတော့တယ်။လက်မတင်လေးသူတို့လက်ကနေလွတ်မြောက်သွားတဲ့ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကိုတောက်တစ်ခေါက်ခေါက်နဲ့ကျင်းဝါဆဲဆူနေတဲ့အံတွေကိုလှေပေါ်ကနေနှစ်ယောက်သားကြောချမ်းပွေရကြားနေရတော့တယ်။ကျေးဇူးတင်ပါတယ်ဗျာခင်ဗျားတို့အချိန်မီရောက်လာလို့ဒါပေါ့မဟုတ်ရင်တော့ကျွန်တော်တို့နှစ်ယောက်ကတေလူပဲဗျာကျုပ်ကကျေးဇူးတင်မနေကြနဲ့ကျေးဇူးတင်ခြင်းသခင်မလေးကိုတင်ကြဒေါက်တာဖုံးမြတ်ကျော်ရဲ့ကျေးဇူးတင်စကားကိုလှေဦးပင်လယ်ပြင်စီလှော်ခတ်နေတဲ့လှေခက်သမားကခက်မာမာပြောတာကြောင့်လှေသမားတယောက်တည်းမဟုတ်ဘဲနောက်တယောက်ရှိနေသေးကြောင်းသိလိုက်ရတယ်မိုးတံနေတံကာဝေဖို့တဏီမိုးထားတဲ့လှေပောင်းမှုအောက်ကိုဝင်လိုက်ကြတော့တယ်ဟာလီပောင်းမှုအောက်မှာအနက်ရောင်တရေအင်ကြီးဝစ်ထားတဲ့လှပတဲ့မိမချောတယောက်ရှိနေတယ်။အဲ့ဒီမိမချောကိုမြင်လိုက်ရတဲ့ခဏမှာပဲတက်ခိုင်ပါဇက်ကအာမေရိတန်တစ်ခုပြုတ်လိုက်မိတယ်။မိမချောလေးကိုမယုံကြည်နိုင်အောင်ကြည့်နေမိလိုက်တော့တယ်။အဲ့ဒီမိမချောလေးကအသူရကယ်ကျွန်းကနေသူ့ကိုရွာကိုလိုက်ပို့ပေးခဲ့တဲ့မိမချောလေးဖြစ်နေရကြောင်းတက်ခိုင်အံ့ဩမိသွားတယ်။ဟိုတခါကူညီပေးခဲ့ဘူးတဲ့ညီမဟုတ်ပါရဲ့နော်။ဟုတ်ပါရဲ့ကို။မောလာကြရောပေါ့ရင်းနှွေးချမ်းလေးတောက်ကြပါဦး။နှစ်ယောက်ကအသီးရီလား။ကျေးဇူးတင်ပါတယ်တူမကြီးရေကန်တီပေးလို့သာပေါ့အသက်ပေးရလွတ်လာရတာတူမကြီးကကျွန်ုပ်တို့ရဲ့ကျေးဇူးရှင်ပါပဲကျေးဇူးမမေ့ပါဘူးဟုတ်တယ်ညီမကြောင့်သာမဟုတ်ရင်အခုချိန်ဆိုအကိုတို့ကတေးလူပဲဟိုတခါအသက်ငယ်ခဲ့တဲ့အတွက်ရောအခုတချိန်အတွက်ရောအသက်ငယ်ပေးလို့ကျေးဇူးတင်ပါတယ်အကိုကလေးဘွားတော်ကငါးလေးဖားလေးတွေကိုကယ်ပြီးရင်နင့်အသက်တခါလော့ငါအသက်ဆယ်ခါလွတ်လို့ဆူတောင်းကြဘူးတာမျိုးလိုပဲသဘောထားလိုက်ပါအကိုအသက်တခုကိုကယ်ဘူးလို့အသက်ပေးရလွတ်တယ်လို့သဘောထားလိုက်ပါ။နောက်လေအဲ့ဒီစိတ်မျိုးထားပေးပါ။ဘလို့အသက်တခုကိုအကူအကယ်ဘူးတယ်။နှစ်ယောက်သားမိမချောလေးကိုကျေးဇူးတင်စကားပြောနေတဲ့အချိန်မိမချောလေးကတ
တက်ခန့်ကိုမျက်လုံးချင်းဆိုင်ကြည့်ပြီးဘေဟီလီဆက်ဆန်စကားမျိုးပြောလာတယ်။တက်ခန့်ကမင်းမချောလေးစကားကြောင့်သူဘသူအသက်ကိုကဲတင်ဘူးလဲဆိုတာကိုတေချာတွေးကြည့်နေတယ်။ဒါပေမဲ့သူဘလို့မှတွေးလို့မရဘူး။မင်းမချောလေးနဲ့သူနဲ့အခုအချိန်ထဲမှာနှစ်ချိန်သာတွေ့ဆုံမှုချင်းဖြစ်ပြီးတော့တခြားမြည်သည့်နေရာမှာမှမဆုံဘူးတာသိကြတယ်။သိစင်းစားမနေပါနဲ့။တိချိန်တိုင်သူ့လိုလိုတိလာပါလိမ့်မယ်ကို။တူမကြီးနမယာဘလို့ခေါ်လဲကွ။ဘယ်ရက်ကလဲ။အနဝါပလဲလို့ခေါ်ပါတယ်။ရင်းရင်းနီနီပလဲလို့ပဲခေါ်ကြပါ။ဟုတ်ကဲ့တူမကြီး။ဥနမယ်လေးမှတ်ထားပါ။ဥဖုံးမြက်ကြောတဲ့။အော်ဆရာကြီးမိတ်ဆက်မှပဲနမယ်မိတ်ဆက်ဖို့တတိရတယ်။အခုနမယာတက်ခိုင်မှာညီမပလဲ။အခုဒီကအကူနဲ့ဥလေးကိုကျမတို့နေရာကိုခေါ်သွားမလို့ပါ။နေရာလုံးကိုအထူးမှားကြားကျင်တာပလဲတို့နေရာကိုအပြင်လူစိမ့်တွေမရောက်ဘူး။အခုဒီကအကူနဲ့ဦးလေးကိုခေါ်လာရတာအသူရကဲကျွန်းကမကောင်းစွာရီဦးလေးတို့အညှိုးထားနေတယ်အဲ့ဒါနောက်မှအသေးစိတ်ပြောပြမယ်အခုမှကျင်တာပလဲတို့နေရာကိုရောက်ရင်ကန့်သက်ထားတဲ့နေရာတွေတားမြစ်ထားတဲ့နေရာတွေကိုလုံးဝမသွားပါနဲ့မလို့အဖဲနဲ့မိကုန်းအပေါ်တွေမမေးမိစေဖို့အထူးမှကျင်ပါတယ်သူတို့သုံးယောက်စကားပြောဆိုနေချိန်မှာပဲအရှိအာယုံဦးလင်းယောင်ကြီးလျာစတင်ပေါ်ထွက်လာခဲ့တယ်တခင်မလေးကျုပ်တို့စိတ်ကရောက်ပါပြီကဲရောက်ပြီပလဲနောက်ကိုလိုက်ခဲ့ကြပါ။လှေသမားသတိပေးစကားနဲ့အတူပလဲကလှေဘွားဆင်းလိုက်ပြီးတော့ဒေါက်တာဖုံးမြက်ကြုံနဲ့တက်ခိုင်ကိုသူ့နောက်ကလိုက်ဖို့ပြောဆိုလာတယ်။လှေရက်ထားတဲ့နေရာကိုနှစ်ယောက်သားအခုမှကြည့်မိတော့တောင်ကြီးတစ်ခုကနေရေဆက်အထိပြုတ်လောက်ထားတဲ့ကြောက်လီကတစ်တူတွေ့လိုက်ရတယ်။ထူးဆန်းစွာပဲလှေသမားကလှေကိုရေထဲကိုနှိမ့်မြုပ်နေတာကိုတွေ့လိုက်ရတယ်။နှစ်ယောက်သားကြောက်လီကတစ်မျိုးကိုနင်းဖြတ်လာပြီးလှေသမားကသူတို့နောက်ကနေကပ်ပါလာတယ်။လှေကားတစ်အစုံမှာတော့လူဆယ်ယောက်ခန့်စက်မဲ့အကျဲဝင်းရှိတဲ့တောင်ကပန်းကိုရောက်လာခဲ့တယ်။အဲ့ဒီနေရာမှာလှေကားတစ်စုံနေခြင်းနဲ့အတူရှေ့ကိုဆက်တက်စရာလမ်းကိုမတွေ့တော့ဘူး။အနွားပလဲကတောင်ကပန်းတနေရာမှာကြောက်တုံးရှိရှိမျောမျောတစ်ခုကိုအောက်ကိုဆွဲချလိုက်တဲ့အချိန်ဟင်းလျှို့ဝှက်တကားပဲတောင်ကပန်းနေရန်ကတိမ်ကနေတစ်ချက်တုံသွားခြင်းနဲ့အတူနေရန်နဲ့အန်ကိုက်ပြုတ်လုထားတဲ့ကြောက်တကားတစ်ချက်ကနေဖုံမှုန့်ကြောက်မှုန့်များတဝဝပြုတ်ကျလာခြင်းနဲ့အတူကြောက်တကားကြီးကတခြားတစ်ဖက်ကိုတဖြည်းဖြည်းတိုးကပ်နေခြင်းကိုဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်တို့နှစ်ယောက်အံ့ဩတကြီးငေးကြည့်နေကြတယ်။မကြမီအချိန်မှာပဲတကားရဲ့တစ်ဖက်နေရန်ကိုတိုးဝင်ပျောက်ကွယ်သွားခြင်းနဲ့အတူလူသုံးယောက်ရှင်ပြီးရှောင်းနိုင်တဲ့အကျယ်ဆက်နှစ်ပေအမြင့်ရှိတဲ့လူတို့ပြုတ်လုထားတဲ့ညှိုးဝဲလှိုင်ကောင်းပေါက်တစ်ခုပေါ်လာတော့တယ်။လှိုင်ကောင်းရဲ့အခြားတစ်ဖက်မှာဘာရှိရဲဆိုတာကိုတော့ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်တို့သိခွင့်မြင်ခွင့်ရကြတော့မယ်။တောင်နေရန်ညှိုးဝဲတကားပွင့်လာတဲ့အချိန်အနဝပလဲကအတွင်းကိုဝင်လိုက်တာကြောင့်အာလုံးလေးလိုက်ဝင်ကြတော့တယ်။အနဝပလဲကအာလုံးအတွင်းရောက်ပြီးအချိန်မှာအတွင်းနေရမှကြောက်ဆုံးတစ်ခုကိုအပေါ်ပင့်တင်လိုက်တဲ့အချိန်ပွင့်နေတဲ့တကားတဖြည်းဖြည်းရွှေရှားပြီးပိတ်သွားခြင်းနဲ့အတူလိုင်ကူအတွင်းပိမ့်ပိအောင်မှောင်သွားတော့တယ်။လှေထိုးသမားကလိုင်ကူနေရမှာကက်ချိတ်ထားတဲ့မီးထုပ်တွေကိုယူပြီးမီးထိုးညှိပြီးတော့တယောက်တစ်ချောင်းကမ်းပေးလာတယ်။ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကအံ့ဩမှုနဲ့ရှိနေကြတယ်။သူတို့နှစ်ယောက်ကညဝဲချက်များနဲ့ပြည်နေတဲ့နေရာတစ်ခုကိုရောက်နေမှန်သိရခြင်းနဲ့ရှေ့ဆက်ဘလို့အကြောင်းအရာတွေကြုံတွေ့ရမလဲလို့ရှင်တမမရှိနေတယ်။အနဝပလဲနဲ့လှေသမားကလှိုင်ကောင်းရှိကိုဆက်လျှောက်သွားပြီးတနေရာအရောက်မှာရှက်လိုက်တယ်။နောက်ကလိုက်လာတဲ့ဒေါက်တာဖုံးမြက်ကျော်နဲ့တက်ခိုင်ကအနဝပလဲနဲ့လှေသမားရက်ရနေရာမှာရှက်လိုက်တယ်။သူတို့ရှိမှဆက်လျှောက်စရာမြေသားအမှမရှိတော့ဘဲကျောင်းနဲ့ကြီးတစ်ခုကစီးကျူနေတာကိုတွေ့လိုက်တယ်။အနဝပလဲကကျောင်းနှခမ်းမေးတစ်ဖက်ကိုရှောက်သွားပြီးသစ်သားပြန်ခင်ထားတဲ့အစင်တစ်ခုပေါ်ကိုတက်လိုက်တယ်။လေသမားကလည်းအဲဒီစင်ပေါ်ကိုတက်ပြီးတဲ့အချိန်ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကိုပါလိုက်တက်ဖို့လက်ဟန်နဲ့အမူအရာပြခေါ်တာကြောင့်သစ်သားစင်ပေါ်ကိုတက်လိုက်ကြတယ်။သစ်သားစင်ကဆေးပြီးပက်လေအကျယ်ဝန်းရှိပြီးဝင်ပေါက်ကလွယ်ပြီးတခြားနေရာများကိုခါးလေကြုတ်ကြော်ခန့်အစ်တန်းများနဲ့ကာရင်ထားတယ်။အနဝပလဲကစင်ပေါ်အားလုံးရောက်ချိန်မှာတော့စင်ထက်ကကျိုးတစ်ခုကိုဆွဲချလိုက်တဲ့အချိန်စင်အမိုးပေါ်မှာချိတ်ထားတဲ့တန်ချောင်းခောက်တန်ထွက်ပေါ်လာတယ်။အဲ့ဒီအတူဆင်ရတိမ်ကနေတစ်ချက်တုံသွားပြီးအောက်ကိုတဖြည်းဖြည်းချင်းကျဆင်းနေတော့တယ်။အဲ့ဒီခါကျမှတစ်သားဆင်ရအောက်ကိုအစင်းတက်ပြုတ်လုလို့ရှာမှန်းသဘောပေါက်နားလည်လိုက်တော့တယ်။တစ်သားဆင်ကိုအပေါ်မှာဆက်သီးကျိုးနဲ့ထိမ့်ချုပ်ထားခြင်းဖြစ်ပြီးတော့အချက်ပြတန်ချောင်းအောက်ကကျိုးကိုဖြည့်လျှော့နေရန်အောက်ကိုတအီအီဆင်းနေခြင်းဖြစ်တယ်။15မိနစ်ကြာမြင့်ပြီးအချိန်မှာတော့အောက်ကိုရောက်လာခဲ့ကြတော့တယ်။အောက်ကိုရောက်တဲ့အခါကျမှဒေါက်တာဖုံးမြတ်ကျော်ကသူခံမှန်းထားတဲ့အတိုင်းအောက်မှာကျိုးကိုရေပိန်းတစ်ခုနဲ့အလျှော့အတင်းလှုပ်ပေးနေသူနှစ်ယောက်ကိုတွေ့လိုက်ရတယ်။အဲ့ဒီသူတွေကအနဝါပလဲကိုတွေ့တဲ့အချိန်ခေါင်းကိုညှုပ်ပြီးအယိုသေးပြုတ်ကြတယ်။အောက်မှာအလင်းရောင်ရှာနေရကြောင်းထူးညိလာတဲ့မီးရုပ်တွေကိုနှိမ့်သက်လိုက်တယ်။အနဝါပလဲကတစ်သားစင်အောက်ရောက်တာနဲ့တပြိုင်နက်အဲ့ဒီနေရာကနေမျက်နှာချင်းဆိုင်အရက်ကိုမနာဘဲဆက်လျှောက်သွားတာကြောင့်တခြားသူတွေကလည်းသူ့နောက်ကထက်ချက်မကွာလိုက်ပါခဲ့ကြတယ်။သူတို့ရှောက်နေတဲ့နေရာကအပေါ်ကနေအောက်ကိုဆင်းနေရတဲ့လမ်းမျိုးဖြစ်ပြီးတော့
အနောအပလျာမင်းကလေးဖြစ်ပြီမဲအဲ့ဒီလမ်းကိုမကြာခဏသွားနေကြဖြစ်ဟန်အခက်အခဲမရှိသွားနိုင်တယ်လို့လေသမားကလည်းကျွမ်းကျင်တွက်လက်စွာသွားနေတယ်။ဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကတကောက်ခွက်ကိုအားပြုပြီးဆင်းလာရတဲ့စင်ကြီးလျှောမှုအကျင့်မရှိလို့အထူးတလဲပင်ပန်းပြီးဟူဆွဲဒီဆွဲနဲ့အနောအပလဲနဲ့လေသမားနောက်မှာပြက်ကြံခဲ့တော့တယ်။အဝီစီးကိုများသွားနေရလားမသိပါဘူးဆရာကြီးရဲ့အစင်းတွေကြီးပဲဒီအတိုင်းနောက်ထပ်နည်းနည်းဆက်ဆင်းသွားရင်မကြခင်အဝီစီးရောက်လောက်တော့မယ်ဟမ်မောင်တက်ခန့်ရေအဝီစီတော့မရောက်တော့ပါဘူးကွာမောနေပြီလားကျွန်ုပ်လိုအဖိုးကြီးမောဖို့လေထားပါအောင်လူငယ်ဖြစ်ပြီးအားလျှော်လိုက်လားအားလျှော်တာတော့မဟုတ်ပါဘူးဆရာကြီးရေတညာလုံးလဲမကောင်းဆိုးဝါးကောင်းနေလိုက်လို့အသက်လူပြေးလာရတာအခုလဲဘလူမျိုးလဲမှန်းဆလို့မရတဲ့နေရာမျိုးကိုတွားနေရလို့ညှဉ်းညူမိတာပါသူတို့ကြည်ရတာကျွန်ုပ်တို့ဒုက္ခပြုမဲ့ဟန်တော့မရှိပါဘူးအသက်ပေးကယ်လာတာပဲကြည်လီအခုကသူတို့ကလူတိမခံခြင်းနဲ့လျှို့ဝှက်နေရာမျိုးတွားနေရာမျိုးနေမှာပါဒုက္ခမပိမန်းတော့သိပါရဲ့ပထမတစ်ခေါက်တည်းကသူတို့ကဲကဲဘူးလားဆရာကြီးကိုပြောပြဘူးလားပဲဆရာကြီးမှမယုံတာကျွန်ုပ်ကအဲ့ဒီကိစ္စမောင်သက်ခံကိုတောင်းပန်စရာကြံသေးတယ်တကယ်ကကျွန်ုပ်ကပရလောကနဲ့ပတ်သက်ပြီးသိပြီးတော့ထဲထဲဝင်ဝင်အယုံကြည်မရှိလို့အခုဆိုရင်ကျွန်ုပ်ရဲ့တင်မောသားတွေဆုံးရှုံးလိုက်ရပြီဆရာကြီးအပြစ်မဟုတ်ပါဘူးဆရာကြီးရဲ့အဲ့ဒီတင်မောသားတွေကဆရာကြီးတိုင်းရင်တော့မှရကြင်မှရမှာလေဆရာကြီးအပြစ်မဟုတ်ပါဘူးဘလို့ပဲဖြစ်ဖြစ်ပါမောင်သက်ခံရဲ့ကျွန်ုပ်စိတ်ထဲမှာတော့ကျွန်ုပ်လူတွေဆုံးရှုံးရမှုအတွက်ဖြေစင်မရခံစားရတယ်။တက်ခိုင်ကတညာလုံးအသက်လူပြီးကြောက်လန့်တကြောင်စကားတပြောပြောနဲ့ရှောက်လာကြရင်မိနစ်40ခန့်အကြာမှာတော့သူတို့နှစ်ယောက်စင်ကြီးရှော့တစ်ခုကိုနောက်ဆုံးဖြတ်တန်းပြီးချိန်မြေပြန့်ပေါ်ခြေချမိတော့တယ်။အဲ့ဒီနေရာမှာအနဝပလင်းနဲ့အတူလေသမားရက်ဆောင်နေတယ်။ဒါကဘလို့နေရာမျိုးလဲ။ပဝင်းကျင်တွေကောင်းကင်တွေကလည်းတမျိုးကြီးပဲ။ဟုတ်တယ်ဆရာကြီး။ဒီမှာပေါက်နေတဲ့အပင်တွေတခါမှမမြင်ဘူး။နောက်ပြီးတော့တောတတဝါတွေကိုကြည့်ပါအောင်ဘလူကြီးတွေလဲဒေါက်တာဖုံးမြတ်ကျော်နဲ့တက်ခိုင်ကအနဝပလဲတို့နောက်ကိုလာရင်ပဝင်းကျင်ကိုကြည့်ပြီးတော့အံ့ဩတကြီးနဲ့ပြောနေကြတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကအနဝအတွင်းမှအကျဉ်းဆန်များဆိုတဲ့ဇလန်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးခဲ့တာပါနားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်